14ရက်လေလ2022စိတ်ကိုလျှော်ထားပေးပါကျော်ရီကိုလျှော်ထားပေးပါတရားထုတ်တဲ့အခါမှာအရာအလုံးကိုဆွတ်လွတ်တဲ့စိတ်နဲ့အားထုတ်ရပါတယ်ဟိုလိုမှဒီလိုမှဘာမှညာမှဆိုရင်စုတ်ကန်တဲ့စိတ်တွေနဲ့လုံနေမယ်ဆိုရင်တကယ်မထီရောက်နိုင်ပါဘူးကောင်းနေမှဆိုးနေမှဆိုပြီးမစုတ်ကင်ထားရပါဘူး။ကျမရေကောင်းနေမှတရားအထုတ်မယ်လို့မစုတ်ကင်ထားရတယ်လို့ကျမရေမကောင်းတော့မှပဲတရားလုပ်မယ်ဆိုပြီးတော့လည်းမစုတ်ကင်ထားရပါဘူး။ပူနေမှတရားထုတ်မယ်အေးနေမှတရားထုတ်မယ်ဆိုပြီးတော့လည်းမစုတ်ကင်ထားရပါဘူး။အများနဲ့မှတရားအထုတ်မယ်တယောက်ထဲမှာတရားအထုတ်မယ်ဆိုပြီးတော့လည်းမစုတ်ကင်ထားရပါဘူးဘလို့အခြေအနေပဲဖြစ်ဖြစ်ဘလို့နေရာမှာပဲဖြစ်ဖြစ်ဘသူတွေနဲ့ပဲဖြစ်ဖြစ်တယောက်ထဲပဲဖြစ်ဖြစ်ဘသူပဲပါပဲချိန်ပဲနေရာဘလို့အခြေအနေမှာအတည်ယူခြင်းညှိတွေ့ခြင်းမရှိပဲလွတ်လပ်တဲ့စိတ်နဲ့ဘလို့ဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဆိုတော့ဆွလွတ်တဲ့စိတ်နဲ့အားထုတ်ရပါတယ်ဘာပဲဖြစ်ဖြစ်အဖြစ်ခံရတဲ့စိတ်နဲ့ဘာပဲဖြစ်ဖြစ်ဘာပဲဆုံးရှုံးဆုံးရှုံးအဆုံးရှုံးခံရတဲ့စိတ်နဲ့ဆွလွတ်တဲ့စိတ်နဲ့အားထုတ်ရပါတယ်တရားထုတ်တယ်ဆိုတာစုတ်ကန်ထားတဲ့တော့ကိုပြန်စွန့်လွတ်ရတာပါပဲစုတ်ကန်မှုကြည့်ရင်ကြည့်တဲ့လောက်စွန့်လွတ်မှုကြည့်ရပါတယ်တန်ခါးကနဲ့မန်တက်ထားတဲ့လောက်မန်ပြန်ချရပါတယ်လိုချင်ရခြင်းမှုတွေကြည့်ထားတဲ့လောက်စွန့်လွတ်မှုကြည့်ရပါတယ်အဆုံးရှုံးခံနိုင်မှုစွမ်းအားကြည့်ရပါတယ်စုတ်ကံမှုကြည်ရင်ကြည်ထားသလားစွန့်လွတ်မှုကြည်ဖို့လိုပါတယ်ဘာကြောင့်လဲဆိုရင်တဏှာငါအနေနဲ့မတက်နေတဲ့စိတ်ကြီးနဲ့တရားအထုတ်လို့မရပါဘူးအမြင့်ဆုံးထိတက်ထားရင်အောက်ဆုံးထိပြန်ချရပါတယ်လိုချင်ရခြင်းနဲ့လောဘစိတ်ကြီးနဲ့လည်းတရားလုပ်လို့မရပါဘူးလိုချင်ရခြင်းမှမနှမြအားလုံးကိုဆွလွတ်နိုင်တဲ့စိတ်နဲ့အားထုတ်ရပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်လိုချင်ရခြင်းမူတွေဘာမှမရှိတော့တဲ့အထိဆွလွတ်နိုင်ဖို့အတွက်စုတ်ကန်စရာမရှိတဲ့အမှန်ကိုအရှိတိုင်းသိပြရပါတယ်ဟိုလိုမှဒီလိုမှဟိုလူနဲ့မှဒီလူနဲ့မှဟိုလိုစားအမှဒီလိုစားအမှဟိုအချိန်မှဒီအချိန်မှဟိုနေရာမှဒီနေရာမှဆိုတဲ့ဟိုလိုမှဒီလိုမှဆိုတဲ့စုတ်ကန်မှုမှန်တယ်များအားလုံးကိုလေသုံးညအထိဘာမှမရှိတော့တဲ့အထိဆွလွတ်နိုင်မှုဥတည်ရပါတယ်တရားထုံမှာမလို့တရားမရသေးလို့ငါသေးလို့မဖြစ်ဘူးဆိုပြီးတော့မှ
ရှင်တန်ချင်းကိုတော့ပြန်မဆုတ်ကိုင်းထားပါဘူး။တည်ခြင်းနဲ့တည်ရှင်ခြင်းနဲ့ရှင်ဆိုပြီးတည်ခြင်းရှင်ခြင်းအပေါ်မှာအတည်ယူမှုညှိတွဲမှုတွေကိုဆွံ့ထွက်နိုင်မှုကြိုးစားရပါတယ်။ရှိတာမမတရားထုံမဲတာမို့အိမ်မမတရားလုံးမဲဆိုပြီးတော့လေနေရာတစ်ခုခုအတူယူပြီးပြုလုပ်နေရမှာမဟုတ်ပါဘူးအရာအလုံးကိုအဆုံးရှုံးခံရတဲ့အရာအလုံးကိုဘာပဲဖြစ်ဖြစ်ဖြစ်ခံနိုင်တယ်လို့ဘာပဲဆုံရှုံဆုံရှုံအဆုံရှုံခံရတဲ့စိတ်နဲ့စုတ်ကိုင်းမှုမှန်တဲ့မြတ်အားလုံးကိုဆွလွတ်တဲ့စိတ်နဲ့ဒါတရားအထုတ်မယ်ဆိုရင်စိတ်မှန်တဲ့ဉာဏ်ဖြစ်ဖို့တိတိတသာလွယ်ကူစေပါလိမ့်မယ်ဘာကြောင့်လဲဆိုတော့တရားအထုတ်တယ်ဆိုတာစုတ်ကိုင်းမှုမှန်တဲ့မြောက်ကိုဆွလွတ်နိုင်မှုစုတ်ကိုင်းစရာမရှိတဲ့အမှန်ကိုသိပေတာတရားအားထုတ်တာပါပဲတရားလုံးကစုတ်ကိုင်းထားသလောက်ပြန်ဆွလွတ်ရတာပါပဲဘယ်သူမှမရှိလဲဘာမှမဖြစ်ဘူးဘာမှမရှိလဲဘာမှမဖြစ်ဘူးဆိုတဲ့စိတ်မျိုးနဲ့လူတွေရဲ့အထင်သေးခြင်းအထင်ကြီးခြင်းချီးကျူးခြင်းကဲ့ရဲ့ခြင်းတွေအပေါ်မှာလေစိတ်ကမိခိုးမနေတယ်လို့ကောင်းခြင်းဆိုးခြင်းတွေပူခြင်းအေးခြင်းတွေလူများခြင်းလူနေချင်းဆိုတာတွေဘယ်ချင်းပဲနေရဘယ်လိုပဲပါတွေဆိုတာတွေအားလုံးအပေါ်မှာမိခိုးမှုကင်းတဲ့လွတ်လပ်တဲ့စိတ်နဲ့အားထုတ်ရပါတယ ဒီဟာသာအားထုတ်နေတာဟိုလိုစားမှဒီလိုစားမှဟိုလိုနေရာမှဒီလိုနေရာမှဟိုလူနဲ့မှဒီလူနဲ့မှဒါမှမဟုတ်အများနဲ့မှတယောက်တည်းမှဆိုတဲ့သဘောမျိုးစုတ်ကံပြီးအားထုတ်နေမယ်ဆိုရင်ဘလောက်ပဲလှုပ်လှုပ်စိတ်မှန်တဲ့ဉာဏ်ဖြစ်ဖို့လွယ်မှာမဟုတ်ပါဘူးတရားတော်အားထုတ်နေတာတဏ္ဍာငါးနဲ့တက်နေတဲ့မန်ကိုတော့မချနိုင်ဘူးဆိုရင်တရားတော်အားထုတ်နေတာဟိုလိုစားမှဒီလိုစားမှဆိုတဲ့အစွဲတော်မစွန့်နိုင်သေးဘူးဆိုရင်တရားတော်အားထုတ်နေတာဟိုလိုနေရာမှဒီလိုနေရာမှဆိုတဲ့အစွဲတော်မစွန့်နိုင်သေးဘူးဆိုရင်အကူထုတ်နေတဲ့ကိုအားထုတ်နေတဲ့တရားကတကယ်မစစ်မှန်သေးလို့ပါမြတ်စွာဘုရားရှင်ကကိုအားထုတ်တဲ့တရားကိုကိုကိလေသာနဲ့တိုင်ခိုင်းတော်မူပါတယ်။ကိုအားထုတ်နေတဲ့တရားမှန်လားမမှန်လားဆိုတာကိုကိလေသာနဲ့ကိုတိုင်လို့ရပါတယ်။တရားတော်အားထုတ်နေတာငါဘသူပဲပဲပါပဲဆိုပြီးတဏ္ဍာငါနဲ့မန်တက်နေမယ်ဆိုရင်ကိုလုံနေတဲ့တရားကဒီမှန်မာနကိုချနိုင်စေတဲ့အတိမရှိသေးလို့ပါဒီမှန်မာနကိုချနိုင်စေတဲ့အကျင့်မရှိသေးလို့ပါ
တရားတော်အားထုတ်နေတာဟိုလိုစားအမဒီလိုစားအမဆိုတဲ့ဘာဟင်းနဲ့မှညာဟင်းနဲ့မှဆိုတဲ့အစွဲတော်မစွန့်နိုင်သေးဘူးဆိုရင်ကိုကျင့်နေတဲ့တရားကဒီအစွဲလေးကိုတော့စွန့်နိုင်တဲ့အကျင့်မဟုတ်သေးလို့ပါတကယ်တရားအလုတ်အစစ်ကတဏ္ဍာငါနဲ့မာမာနာတွေတဏ္ဍာငါနဲ့တက်နေတဲ့မာမာနာတွေဆုံးရှုံးမခံနိုင်တဲ့အစွဲတွေအဖြစ်မခံနိုင်တဲ့အစွဲတွေဟိုလိုမှဒီလိုမှဆိုတဲ့အစွဲတွေအားလုံးကိုစွန့်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ပြီးကြိုးစားရပါတယ်ဘလောက်ပဲရုံးနေတဲ့အကြောင်းကိုနှောချိန်နေအောင်သိနေပါစေကိုယ့်ရဲ့မန်ကိုတော့မချနိုင်သေးဘူးဆိုရင်ကိုယ်သိတဲ့အတရားလက်တွေ့အကျင့်မဖြစ်သေးလို့ပါဘလောက်ပဲယုံနေတဲ့အကြောင်းကိုကြည်ညက်နေအောင်တည်တယ်ပြောပြောဟိုလိုစားအမဒီလိုစားအမဆိုတဲ့အစွဲလေးတာမစွန့်နိုင်သေးဘူးဆိုရင်ကိုတည်နေတဲ့တရားကလက်တွေ့အကျင့်မဟုတ်သေးလို့ပါဘလောက်ပဲဖြစ်ပြီးပြတ်နေတဲ့ယုံနေစိတ်ရဲ့အမှန်ကိုတည်တယ်ပြောပြောဟောတော့အဆုံးရှုံးမခံနိုင်ဘူး။ဒါတော့အဖြစ်မခံနိုင်ဘူးဆိုတဲ့အစွဲရှိနေသေးတယ်ဆိုရင်ကိုတိနေတဲ့အတီးရလက်တွေ့စုကံမှုတွေကိုဆွတ်လွတ်နိုင်တဲ့အကျင့်မဖြစ်သေးလို့ပါ။ဒီကရံတရားထုတ်တဲ့ခါမှာပုဂ္ဂိုလ်တ attva နဲ့ပတ်သက်ပြီးကိုကိုယ်တိုင်အပါအဝင်ဘယ်သူမှမရှိလဲဘာမှမဖြစ်ဘူးဆိုတဲ့အမြင်မျိုးနဲ့ငါသူယောက်ျားမင်းမပုဂ္ဂိုလ်တ attva ဆိုတဲ့အယူမှန်နဲ့များအားလုံးကိုတုံညာဆိုင်တဲ့အထိဆွလွတ်နိုင်နေဉာဏ်ဖြစ်စေဖို့ဦးတည်ရပါတယ်တဏ္ဍာငါနဲ့တက်နေတဲ့မန်တွေကိုဘာမှမရှိတော့တဲ့အထိဆွလွတ်နိုင်ဖို့ကြိုးစားရပါတယ်ဘသူကကိုယ်ဘယ်လိုပြောလို့ငါကတော့သူ့ကိုဘယ်လိုဖြစ်တယ်ဆိုတာတွေမပြောနဲ့လာတဲ့ရင်တော့အတိခံလိုက်မယ်ဆိုတဲ့စိတ်မျိုးအထိသူတွေငါတွေနဲ့ပတ်သက်ပြီးအဆုတ်ကံမှုတွေကိုအဆုံးအထိစွန့်ထားပါတယ်တကယ်ဖြစ်ပြီးပြတ်တဲ့သဘာဝယုံနဲ့အမှန်တရားမှာသူတွေငါတွေအနေနဲ့ဖြစ်တည်နေခြင်းမရှိသလိုမြဲခြင်းတော့မမြဲဘူးဆိုတဲ့အမှန်ကိုအသိမွေ့ဆုံးအထိထိုးထွင်းပြီးသိနိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရမှာပါဟုတ်လို့စားမှဒီလိုစားမှဆိုတာထက်ဘာမှမစားရင်တော့ဘာမှမဖြစ်ဘူးဆိုတဲ့စိတ်မျိုးအထိစွန့်လွတ်နိုင်နေဉာဏ်ဖြစ်ဖို့ဦးတည်ရမှာပါဒီကတော့တရားထုတ်တယ်ဆိုတာစုတ်ကန်ထားတာတွေကိုပြန်စွန့်ရတာပါပဲစုတ်ကန်မှုကြည်ရင်ကြည်တလောက်စွန့်လွတ်မှုကြည်ရပါတယ်ဟိုလိုလေးတိပေးလိုက်တယ်ဒီလိုလေးတိပေးလိုက်တယ်ဟိုဟာလေးတိသွားတယ်ဒါလေးတိသွားတယ်ဆိုတာလောက်နဲ့တကယ်တရားတိတာမဟုတ်သေးပါဘူးကိုတိတဲ့တရားဘယ်လောက်ထိနှက်ဆိုင်လဲဆိုတာကိုကိလေသာနဲ့ပဲကိုပြန်တိုင်းလို့ရပါတယ်ဘလောက်ထိစွန့်လွတ်မှုစွာအားရှိလဲဆိုတော့စွန့်လွတ်ခြင်းတရားနဲ့တာတိုင်းတာလို့ရပါတယ်ကိုအားထုတ်နေတဲ့တရားမှန်မှမှန်ရလားဆိုရင်ကိုကိလေသာနဲ့ကိုပြန်တိုင်းကြည့်ပါသ
သမုဒယတွေကိုပယ်ဆွတ်နိုင်တဲ့ဉာဏ်ဖြစ်တယ်ဆိုရင်မှန်ပါတယ်ဒီထက်ပိုပြီးတိမ်မွေးတစ်ထက်တိမ်မွေးတဲ့သမုဒယတွေကိုဒီထက်ပိုပြီးဆွတ်တစ်ထက်ဆွတ်အောင်ကြိုးစားသွားမှာပါဆရာလေးကိုယ်တိုင်လည်းစပြီးတရားထုတ်ကလေးကကိုယ့်ရဲ့စုတ်ကံမှုမနဲ့မြအားလုံးကိုအစွမ်းကုန်ဆွန့်လွတ်တယ်လို့ဒီထက်မှကလည်းအသိမွေးဆုံးအထိအစွမ်းမနဲ့မြစုတ်ကံမှုမနဲ့မြဘာမှမရှိတော့တဲ့အထိဆွန့်လွတ်နိုင်ဖို့ဆွန့်လွတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ပဲအဓိကဥတည်ပေးပါတယ်တရားအလုကတသက်ကိလေသာပယ်တတ်တာကတသက်မဟုတ်ပါဘူးအမှန်တရားကိုသိတာကတသက်ကိလေသာကတသက်မဟုတ်ပါဘူးတကယ်ဆုံးခံစရာမရှိတဲ့အမှန်တရားကိုတကယ်သိရင်ဆွတ်လွတ်ပြီးသားဖြစ်သွားပါတယ်တကယ်ဆုံးခံစရာမရှိတဲ့အမှန်တရားကိုတကယ်မသိသေးလို့သာမဆွတ်လွတ်နိုင်ကြတာပါတို့တဲ့ခါမှာအရာအလုံးကိုဆွလွတ်တဲ့စိတ်နဲ့အားထုတ်ရပါတယ်။မဆွလွတ်နိုင်သေးတဲ့စိတ်တွေကိုတော့ဉာဏ်နဲ့ဆက်ပြီးဆွနိုင်ဖို့ဦးတည်ပေးရပါတယ်။ဆရာလေးကလည်းစပြီးတရားထုတ်တဲ့ခါမှာငါဆိုတဲ့အယူဆွဲအတ္တဆွဲကိုအသိမွေ့ဆုံးအထိဘလောက်အထိဆွန့်လွတ်ဖို့ဥတည်ထားလဲဆိုရင်ဥပမာပြောရမယ်ဆိုရင်လူတစ်ယောက်ကကိုယ့်ရုပ်တရက်ဓာတ်နဲ့ဝင်ပြီးလာထိုးမယ်ဆိုရင်တော့မှထပြီးပြေဖို့မပြောနဲ့စိတ်ထဲမှာငါ့ကိုဓာတ်နဲ့ထိုးရတော့ထိုးတော့မှာပါလားငါတည်တော့မှာပါလားဆိုတဲ့စိတ်မျိုးလေးနဲ့နည်းနည်းလေးတုံ့လှုပ်သွားမယ်ဆိုရင်ဒါအဲ့ဒါငါဆိုတဲ့အစွဲရှိနေသေးလို့ပဲဆိုတဲ့ပေဒံနဲ့ကိုယ်စိတ်ကိုတိုင်းပြီးတော့ဒီလိုတော့မှနည်းနည်းလေးစိတ်မှာတုံ့လှုပ်မှုမရှိတဲ့အထိဆွန့်လွတ်နိုင်ဖို့ဥတည်ချက်ထားပေးပါတယ်အဲ့ဒီအချိန်မှာကိုယ်စိတ်ကိုစမ်းစစ်ကြည့်တော့လေတကယ်လို့များလူတစ်ယောက်ကချုပ်တရက်ကိုဒါနဲ့လာဝင်ထိုးတော့မယ်ဆိုရင်ထားတော့မပြေဘူးပေါ့ဒါပေမဲ့စိတ်ထဲမှာတော့ငါသေးတော့မှာပါလားဆိုပြီးတုံ့လှုပ်မှုလေးနည်းနည်းလေးရှိနေတာကိုသွားပြီးတွေ့ရပါတယ်အဲ့တော့ဒါဟာကိုပယ်တက်ရမယ့်ငါဆွဲပဲဆိုပြီးတော့ဥတည်ပြီးတော့ဒီအဆွဲကိုဥတည်ပြီးတော့ဆွတ်နိုင်ဖို့ရည်မှန်းချက်ထားပါတယ်သူများနဲ့ပတ်သက်ရင်လေစာပြီးတရားထုတ်တဲ့ခါမှဆိုရင်အတိုက်ခံနေအရင်များပါတယ်။ပတ်ဝန်းကျင်မှာလည်းအထင်လွဲမှုတွေအမျိုးမျိုးခံရပါတယ်။ဘလောက်ပဲအတိုက်ခံနေများများဘလောက်ပဲအထင်လွဲမှုတွေခံနေရပါစေ။တကယ်ဖြစ်ပြီးပြတ်တဲ့ရုပ်နဲ့နာရဲ့အမှန်တရားမှာသူတွေငါတွေမရှိတယ်လို့ယုတ်ဓမ္မနတ်ဓမ္မတသက်အနေနဲ့သာလေတကယ်ဖြစ်ပြီးပြတ်နေတဲ့အမှန်တရားမှာငြဲချင်တော့မငြဲဘူးဆိုတဲ့အမှန်ဘက်ကပဲရှားနှုံးပြည့်ရက်တည်နိုင်မှုကြိုးစားပါတယ်ပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ကိုယ်ဘယ်လောက်ပဲဘာတွေပြောပြောဘယ်လိုပဲအထင်လွဲလွဲပြန်လဲမဖြေရှင်းပါဘူးနောက်ဆုံးမကျေနပ်လို့လာတက်ရင်တော့အတိခံလိုက်မယ်ဆိုတဲ့စိတ်မျိုးနဲ့စိတ်ကိုအဆုံးထိချတာပါတယ်သူကအစွဲကိုအဆုံးထိဖြုတ်ပေးပါတယ်ဖြုတ်တယ်ဆိုတာကညံနဲ့ဖြုတ်တာပါသူတွေငါတွေမရှိတဲ့ပရမတ်ရုပ်နဲ့ရေမရှိမှုချုပ်ပြမှုအမှန်ကိုသိတဲ့ညံနဲ့စွန့်တာပါညံမပါရင်တော့တကယ်စွန့်နိုင်မှာမဟုတ်ပါဘူးညံအားကိုရင်တော့တကယ်စွန့်နိုင်ပါတယ်အသက်နဲ့ပတ်သက်တဲ့အစွဲဆိုရင်လေ
အခုလာတက်ရင်တော့အသေးခံလိုက်မယ်အခုတေးရမယ်ဆိုရင်တော့အသေးခံလိုက်မယ်ဆိုတဲ့အထိအသက်နဲ့ရှင်သန်ခြင်းနဲ့ပတ်သက်တဲ့အစွဲကိုအဆုံးအထိတုံညာအထိချထားပါတယ်။ညာသွားပြင်ယောဂီတွေကကြတော့ငါတရားထုတ်အောင်မလို့ငါသိလို့မဖြစ်သေးဘူးဆိုပြီးရှင်သန်ခြင်းကိုတစ်ဖက်လဲနဲ့ကိလေသာကကောက်ကျစ်ပြီးပြန်ဆုပ်ကိုင်းထားပါတယ်။အသေးခံမှုပြောတာမဟုတ်ပါဘူး။ရှင်ချင်းသိခြင်းအပေါ်မှာဆုပ်ကိုင်းထားတဲ့အစွဲကိုဆွတ်လွှတ်ဖို့ပြောတာပါ။ကိုဘကိုတက်တည်လိုက်ဖို့ပြောတာမဟုတ်ပါဘူး။တည်ခြင်းစဉ်ရှင်ခြင်းအပေါ်မှာတည်လည်းဖြစ်တယ်ရှင်လည်းဖြစ်တယ်ဆိုတဲ့သဘောမျိုးနဲ့ငါရဲ့တည်ခြင်းငါရဲ့ရှင်တန်ခြင်းမဟုတ်ပဲငါတွေသူတွေမဟုတ်တဲ့ပရမတ်ယုံနဲ့သဘောအနေနဲ့ဒါဖြစ်ပြီးပြတ်တဲ့အမှန်တရားဓာလင်တကယ်မှန်နေဆိုတဲ့ဘက်ကယာနုံးပြည့်ရက်တည်နိုင်ဖို့အတွက်အမားအယူတွေကိုဆုံးလွတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ကြိုးစားပေးတာပါတခါတလေကြာရင်အကျဉ်းစားကိလေသာအကြီးကြီးတွေကိုအလွယ်တကူဆွတ်နိုင်ပေမယ့်အရန်တိမ်မွေးတဲ့ကိလေသာလေးတွေကိုကြာတော့ဆွန့်လွှတ်ရတာပို့ပြီးတော့ခက်နေတာမျိုးတွေလည်းတွေ့ရပါတယ်။ဥပမာပြောမယ်ဆိုရင်လာတက်ရင်တော့အသေးခံလိုက်မယ်ဆိုပြီးတော့ကြီးမားတဲ့အစွဲတွေကိုဆွန့်လွှတ်ရတာအဲ့လောက်မခက်ခဲပေမယ့်အတန်လေးကြားလိုက်လို့ဘယ်သူလဲလို့ကြည့်ကျင်တဲ့စိတ်ကလေးတွေကိုအလိုမလိုက်ပဲနဲ့ငါမဟုတ်တဲ့သဘောအနေနဲ့ဖြစ်ပြီးပြတ်မဲ့သိကြအောင်ဖြင့်ဆွန့်လွှတ်ရတာမျိုးလေးတွေမှာကြတော့အရန်ကိုခက်ခဲနေတာဘလို့မှမကြည့်ပဲမနေနိုင်လောက်အောင်ကြည့်ချင်နေတာဘာလဲဆိုတော့လည်းဘာမှမဟုတ်ဘူးဒီသဘောမျိုးလေးတွေဒီသဘောမျိုးလေးတွေလည်းတွေ့ကြုံမှုပါတယ်တကယ်ကြမ်းတမ်းတဲ့ကြီးမားတဲ့အစွဲတွေကိုတော့မစွန့်လွှတ်နိုင်သေးဘူးဆိုရင်တော့တိမ်မွေးတဲ့အစွဲလေးတွေကိုစွန့်လွှတ်ရတာပိုပြီးခက်ခဲမှာပါတကယ်တမ်းစွန့်လွှတ်ရတာအသက်ကိုအတိခံလိုက်ရဖို့ကအဲ့လောက်မခက်ခဲပါဘူးအဲ့ဒီထက်ပိုသိမ့်မွေးတဲ့ကိလေသာလေးတွေကိုဆွန့်လွှတ်ရတာကအဲ့ဒီအကျဉ်းစားတွေကိုဆွန့်ရတာထက်ပိုပြီးခက်ခဲပါတယ ဒီတရားထုတ်တဲ့အခါမှာကိုစုတ်ကန်ထားသလောက်ကိုပြန်ဆွန့်လွှတ်ရတာပဲဆိုတော့သဘောတရားလေးကိုသဘောပေါက်ထားတဲ့အတွက်ကြောင့်လေဘလောက်ပဲခက်ခဲနေပါစေကြည်နက်ပါတယ်။ဘာကြောင့်လဲဆိုတော့စုတ်ကန်ထားသလောက်ပြန်ဆွန့်လွှတ်ရတာပါ။အပူဆွန့်နေရတာဘာမှမရှိပါဘူး။စုတ်ကန်ထားသလောက်ပြန်ဆွန့်လွှတ်နေရတာကြည်ပါပဲ။စုတ်ကန်မှုကြည်ရင်ကြည်သလောက်ဆွန့်လွှတ်မှုကြည်ရပါတယ်။တန်ခါးကမြင့်မန်တက်မှုကြည်ရင်ကြည်တလောက်အဲ့ဒီမှန်မာနာကိုအဆုံးထိပြန်ချပေးရပါတယ်စိတ်ကိုအလိုလိုက်ရင်လိုက်ထားသလောက်အဲ့ဒီစိတ်အလိုစိတ်ရဲ့အလိုတွေကိုအဆုံးအထိဆန့်ကျင်ပေးရပါတယ်တတ်တလုံးရားရဲဆိုတိုင်းစိတ်အလိုလိုက်ပြီးကုတ်လာသမျှတရားစပြီးအားထုတ်တဲ့ခါကြတော့မှအရန်ပူအပ်တဲ့ရာသီလေးဖြစ်တယ်ပြီးတော့ခန္ဓာမှာတတိကတ်တဲ့ခါကြတော့အဲ့ဒီတတိကတ်တဲ့စိတ်ကြောင့်ပဲဟိုနာရာသလိုဒီနာရာသလိုဟိုနာရာလိုက်ဒီနာရာလိုက်နဲ့နေရခတ်တဲ့ဝေဒနာတွေလည်းဖြစ်ပါတယ်။ဒီက
ားတလေကြရင်အတွင်းနဲ့ရသွေးတွေရဘလို့မှမခံမရနိုင်အောင်ရတာမျိုးတွေလည်းတွေ့ရပါတယ်အဲ့လိုတွေ့ကြုံရတဲ့အခါမှာလေယာတိုင်းကိုအာရပါရကုတ်ခဲ့တဲ့စိတ်အလိုလိုက်ခဲ့တဲ့အကျင့်အာကျင့်အာကြီးတက်လောက်လုံးဝမကုတ်ဘူးဆိုပြီးတော့စန့်ကျင်တဲ့ဆွန့်လွတ်တဲ့အာကြီးရတာကိုလည်းတွေ့ရပါတယ်ဘလို့ပဲဖြစ်ဖြစ်ငါယာနေတာမဟုတ်ဘူးရုပ်ဘက်ကကျင့်နေတဲ့တစ်စက်ဖြစ်ပြီးပြတ်နေတဲ့သဘောဖြစ်သဘောပြတ်တက်တက်ပဲစေဘကကြည့်ရင်လည်းတစ်ချိန်တစ်စိမ့်အနေနဲ့အစားထိုးပြီးချုပ်ပြောင်းနေတဲ့သဘောဖြစ်သဘောပြတ်တက်တက်ပဲဆိုတဲ့အမြင်မျိုးနဲ့ငါအနေနဲ့ရားတဲ့ရန်နေဆိုတဲ့အယူဆွဲခံနေမြဲတဲ့ဆိုတဲ့အယူဆွဲတွေကိုဆွတ်လွတ်နိုင်မှုဖြစ်ပြီးပြတ်တဲ့ရုပ်နဲ့သဘောရဲ့အမှန်ကိုသိပြီးတော့ကြိုးစားပါတယ်ဖြစ်ဖြစ်နဲ့တရားထုတ်လာတာနဲ့အမျှကိုစုတ်ကန်ထားတာတွေကိုပြန်ဆွန့်လွှတ်နေရတယ်ဆိုတာကိုပို့ပို့ပြီးသဘောပေါက်လာပါတယ်တခါတလေကြတော့လေစာပြီးတရားထုတ်တဲ့အခါမှာရုပ်တရက်ညံကမအိုးနိုင်သေးတဲ့အခါကြတော့ဘယ်လိုမျိုးကိုပါကိုဆုံးမရတာတွေရှိလဲဆိုရင်ရားတဲ့ဥပမာနဲ့ပဲပြောမယ်ဆိုရင်ဒါကိုအခုကရားရဲဆိုရင်ကုတ်လို့ရားရဲပေါ့နော်တကယ်တေကနေ့မှာအရာညာဆောင်ထက်ကြမှာရားရဲဆိုတိုင်းကုတ်လို့မရတော့နားရဲဆိုတိုင်းမပြင်းနိုင်တော့ကုတ်ပေးပါလဲမပြောနိုင်တော့ပြင်ပေးပါလဲအတန်မထွက်နိုင်တော့ဘူးဆိုရင်ဒီဝိရဏနဲ့ဘယ်လိုရင်ဆိုင်မလဲဒီဝိရဏပေါ်မှာဘလို့သဘောထားပြီးတော့ဘလို့ရင်ဆိုင်ဖြည့်ရှင်းမလဲဆိုတာလေးကိုကိုပါကိုဆုံးမပါတယ်အခုချိန်ကတော့ရားလို့ကုတ်တယ်ဆိုတာသိကြီးပြဿနာမရှိလာဘူးထင်ပါဘောနော်ဒါမဲ့ဒီလိုစိတ်အလိုလိုက်ထားသမျှဒီလိုအလိုလိုက်လို့မရတော့တဲ့အချိန်ကြာရင်စိတ်အလိုလိုက်ထားသမျှအားလုံးကပောက်ကွဲပါလိမ့်မယ်အဲဒါကြောင့်လေတည်ရင်ဒေါသနဲ့တည်တာများကြတာပါမခံမရနိုင်ဖြစ်တဲ့ဒေါသနဲ့တည်ပြီးအပေကြတာများကြတာပါဒီကိတန်းကြတော့တရားသဘောအရာဆိုရင်အနာခံမှသာဆန်ရပါတယ်အခုတရားထုတ်နေတယ်ဆိုတာပုံမှန်အဖြစ်အိမ်မှာတက်တက်တတာနဲ့ပျော်ပျော်ရွှင်ရွှင်စားလိုက်တောက်လိုက်နဲ့နေလို့ရတာပဲဒါမှတရားထိုင်တဲ့ခါကျတော့တရားထုတ်တဲ့ခါကျတော့ဘာပဲပြောပြောအိမ်မှာနေလည်းမတူဘူးထိုင်လည်းထိုင်ရတယ်အများနဲ့လေးနေရတယ်အများနည်းတူပဲစားရတယ်ဆော့ဆော့လေးထားရတယ်ပေါ့နော်ဘာပဲပြောပြောအစစ်မပြေတာတွေလည်းအိမ်နဲ့မတူပဲရှိမှာပါပဲတရားထုတ်တဲ့ခါမှလည်းကိုယ်စိတ်ရဲ့အလိုတွေကိုအတတ်နိုင်ဆုံးမလိုက်ပဲနေတော့တက်နိုင်ဆုံးကြိုးစားပြီးတော့အားထုတ်ကြမှာပါပဲတကယ်တော့အခုလက်ရှိမှာဒါဒီလိုအနာခံနေရတယ်လို့ထင်ရပါမယ်တကယ်တန်တရားအတွက်ကြတော့တကယ်လွတ်မြောက်ဖို့အတွက်တကယ်ဒုက္ခတွေချုပ်ငြိမ်းဖို့အတွက်ရ
ြောရင်တကယ်အသာဆန်မှုအတွက်အနာခံနေကြရတာပါအခုလက်ရှိမှာစိတ်ကိုအလိုလိုက်ရင်လိုက်ထားသလားတနေ့နေ့တစ်ချိန်ချိန်မှာစိတ်အလိုလိုက်ခွင့်မရှိရတဲ့အချိန်မှာအကြီးအကျယ်ဒုက္ခတွေ့ပါလိမ့်မယ်လက်တွေ့ရောပဲရှားတိုင်းကုတ်ခဲ့တဲ့တဘဝလုံးရှားတိုင်းကုတ်ချင်တဲ့စိတ်ကိုအလိုလိုက်ပြီးကုတ်ခဲ့တာတွေရမကုတ်တော့ဘူးဆိုပြီးစွန့်လိုက်တဲ့အချိန်မှာတော်တော်ကြီးကိုခံရခက်ပါတယ်ဆက်စားခြင်းစွန့်လွတ်တဲ့အချိန်မှာတော်တော်ကြီးကိုနေရခက်ပါတယ်စုကံမှုကြီးထားတယ်လို့စွန့်လွတ်မှုလည်းအယံစွန့်အားကြီးရပါတယ်ကြည့်ခြင်းနဲ့ဆိုတိုင်းကြည့်ခဲ့တဲ့စိတ်အလိုလိုက်မှုတွေကြောင့်ကြည့်ခြင်းတိုင်းမကြည့်တော့ဘူးဆိုပြီးစိတ်ကိုဆန့်ကျင်တဲ့နေရာမှာစိတ်ထဲမှာအယံပင်ပန်းပါတယ်ကြည့်လိုက်လို့လည်းဘာမှဟုတ်တာမဟုတ်ပဲနဲ့စိတ်ရဲ့အလိုကိုလိုက်တာအကျင့်ပါနေတဲ့အတွက်ကြောင့်စိတ်ကိုအလိုပဲလိုက်ချင်နေတာပါစိတ်ရဲ့အလိုလိုက်မှုတွေကအခုအချိန်မှသာဘာမှမဟုတ်ဘူးလို့ထင်ရပေမဲ့တကယ်အလိုလိုက်လို့မရတော့တဲ့အချိန်ကြတော့မှအကြီးအကျယ်ဒုက္ခတွေ့မှာပါအခုကြည့်ချင်တဲ့ဆိုတိုင်းကြည့်လိုက်တာလေးကဘာမှမဟုတ်ဘူးဘာမှလည်းဖြစ်သွားတာမဟုတ်ဘူးဘာမှလည်းဒုက္ခမပေးဘူးလို့ထင်ရပါလိမ့်မယ်ဒီကရန်တစ်ချိန်ချိန်မှာစေရဲ့အလိုကိုလိုက်လို့မရတော့တဲ့တစ်ချိန်ချိန်မှာအလိုလိုက်ထားသမျှစိတ်တွေအားလုံးဟာအလိုလိုက်ခွင့်မရတော့တဲ့အချိန်မှာအကြီးကျယ်ဒေချာပေါက်ပောက်ကွယ်မှာပါဆရာလေးဆိုရင်လည်းဒီကနေ့လူမမာတွေရောယောဂအပြင်းထန်ဖြစ်တဲ့လူမမာတွေရောအများကြီးတွေ့ဘူးပါတယ်တော်တော်များများကတသက်လုံးတဘဝလုံးစိတ်ရဲ့အလိုလိုက်ထားခဲ့ကြတော့စိတ်ရဲ့အလိုကိုလိုက်လို့မရတော့တဲ့အခြေအနေမှာတော်တော်ကြီးကိုမခံမရနိုင်ဖြစ်ကြတာ哦တော်တော်ကြီးကိုတငါငါနဲ့ခံစားနေရတာတွေကိုအများကြီးတွေ့ဘူးပါတယ်တကယ်လည်းတနာဖို့အရန်ကောင်းပါတယ်ဒါတွေဟာစုကံမှုတွေကိုစွန့်နိုင်နေဉာဏ်ဖြစ်ဖို့မကြိုးစားခဲ့ကြလို့ပါအနာမခံခဲ့ကြလို့အသာမဆန်ရတာပါတချို့တလေကြာလည်းတကယ်တရားပြေဝတဲ့လူမမာတွေကြတော့လေအရန်တော့နေတာပေါ့နော်အဲ့လိုမျိုးကြတော့လေတကယ်ကိုစွန့်လွတ်တဲ့စိတ်နဲ့တက်တာတွေလည်းတွေ့ရပါတယ်တကယ်တမ်းကိုတသက်လုံးတဘဝလုံးအရှိအဟုတ်လုပ်ပြီးတံမိုးထားလာတာမှန်သမျှအားလုံးဟာဒီကနေ့အချိန်ကြာရင်ဘာမှမဟုတ်တော့ပါဘူးတသက်လုံးလူချီးကျူးခြင်းကဲ့ရဲ့ခြင်းလူအထင်သေးခြင်းအထင်ကြီးခြင်းဆိုတာတွေချမ်းသာခြင်းဆင်းရဲခြင်းဆိုတာတွေနာမည်ပြည့်ခြင်းနာမည်ကောင်းခြင်းဆိုတာတွေကိုတက်လုံးအရှိတင်အဟုတ်လုပ်ပြီးတံမိုးထားခဲ့တဲ့အရာတွေဟာတကယ်တမ်းဒီကနေ့ကြာရင်ဘာမှမဟုတ်တော့ပါဘူးဘယ်အရာကမှလည်းဘာမှကိုတံမိုးမရှိတော့ပါဘူးဒီကနေ့အချိန်မပြောနဲ့
ပြင်းထန်တဲ့ယောဂဝေဒနာခံစားရတဲ့အချိန်မှာတော့မှကိုယ်ရှိတဲ့အဟုတ်လို့ပြီးတန်မှုထားခဲ့တဲ့အရာတွေကဘာမှကိုတန်မှုမရှိမှန်သိရမှာပါဆရာလေးကလည်းမိုးကိုဆရာတော်ဖျားကြီးတရားနဲ့စပြီးအာထုတဲ့ချိန်မှာဆရာတော်ရဘာဟောထားတာလေးကိုဖတ်ရလဲဆိုရင်လူတွေကဒီကနေ့အိယာညောင်ဆောင်ထက်ကြမှာနောက်သားမျက်ရည်ကြားကြရတယ်တဲ့ဘာကြောင့်လဲဆိုရင်ကိုအားကိုထားတဲ့ဒါတွေသမီးတွေကလည်းကိုယ်မကယ်တင်နိုင်ဘူးမတည်ဖို့အတွက်မစွမ်းဆောင်နိုင်ဘူးကိုအားကိုးခဲ့တဲ့ပစ္စည်းဥစ္စာတွေရလဲကိုစိတ်ချမ်းသာအောင်မလုပ်ပေးနိုင်ဘူးတကယ်တမ်းကိုနဲ့ပတ်သက်တဲ့ပုံကိုယ်တွေရလဲသူတို့ပြောတဲ့အတန်နာကိုကမကြားနိုင်တော့တယ်လို့ကိုကလည်းသူတို့ကိုဘာမှပြန်မပြောနိုင်တော့ဘူးဆိုတဲ့သဘောမျိုးအရာအလုံးကိုတဘဝလုံးပတ်သက်ခဲ့သမျှတဘဝလုံးပိုင်ဆိုင်နေလို့ထင်ထားခဲ့သမျှအရာအလုံးနဲ့ခွဲခွာကြတော့မယ်ဆွလွတ်ကြတော့မယ်အချိန်ကြတော့မှကိုယ်အတွက်အားကိုးစရာတရားအသိစိတ်ချရတဲ့တရားအသိမရှိခဲ့ဘူးဆိုရင်မရှိသေးဘူးဆိုရင်ကိုအားကိုးထားတဲ့အရာတွေကဘာမှအားကိုးစရာမဟုတ်မှန်တည်သွားတဲ့အချိန်မှာအားကိုးလို့မရမှန်တည်သွားတဲ့အချိန်မှာနောင်တမျက်ရည်ကြာကြာရတယ်ဆိုပြီးတော့ဆရာတော်ဖျားရဟောပါတယ်ဒါလေးကိုဖတ်လိုက်ရတဲ့အချိန်မှာလေဒါဟာတကယ်မှန်တာပဲဆိုတာကိုလက်ခံနိုင်တယ်လို့အဲ့ဒီအခြေအနေကိုလည်းအရန်ကြောက်ပါတယ်ဘသူ့ကိုပဲကိုဘလောက်အားကိုးပါတယ်ပြောပြောအဲ့ဒီလူဟာကိုကိုမတည်အောင်တားဆီးပေးနိုင်မှာမဟုတ်ဘူးအပေမကြအောင်လုပ်ပေးနိုင်မှာမဟုတ်ပါဘူး။သူ့ကိုအားကိုးနေတဲ့ကိုယ့်ရဲ့စိတ်ကပဲအပေကိုဆွဲချမှာပါ။ဘလောက်ပဲချမ်းသာတယ်ပြောပြောကိုယ်ပိုင်ဆိုင်ထားတဲ့အရာတွေကကိုယ်မတည်အောင်လည်းမတားဆီးပေးနိုင်ဘူး။အပေမကြအောင်လည်းမစွန့်ဆောင်ပေးနိုင်ပါဘူး။ဒီပိုင်ဆိုင်မှုတွေကိုအရှိအဟုတ်လုပ်ထားတဲ့စိတ်ကပဲကိုယ့်ကိုအပေဆွဲချမှာပါ။ငါငါနဲ့ဘလောက်ပဲမန်တက်ထားမတက်ထားအဲ့ဒီမန်မာနာကပဲကိုယ်အပေဆွဲချမှာပါရန်သူကိုမိတ်ဆွေထင်ပြီးပေါင်းနေကြတာပါလောဘဒေါသမောဟမန်မာနာတွေနဲ့မျက်ရည်ရှက်ရည်ပေါင်းတင်းနေတယ်ဆိုတာကိုယ်အပေဆွဲချမဲ့ရန်သူကိုမိတ်ဆွေထင်နေကြတာပါတငါငါနဲ့မန်တက်နေရတာကိုပဲအဟုတ်ကြီးထင်နေကြတယ်ငါဒေါသကြီးတယ်ဆိုပြီးကုန်းတော်ယူလိုက်ပါသေးတယ်။တော့ဘာဒေါသမောဟမာမာနာတွေကြီးတာကုန်းယူเสียမဟုတ်ပါဘူး။ကိုယ်အပေဆွဲချမယ်။လောဘဒေါသမောဟမာမာနာတွေကိုလောဘဒေါသမောဟမာမာနာရန်သူတွေကိုမိတ်ဆွေလိုပေါင်းတင်းနေတဲ့၍အပေအားနေခေါင်းထောင်ထောင်နိုင်မှာမဟုတ်ပါဘူးအားကြောင့်ရန်သူကိုရန်သူမှန်တည်ပြီးခွဲခွာနိုင်ဖို့ဆွလွတ်နိုင်ဖို့ကြိုးစားရပါတယ်ဆရာလေးကိုယ်တိုင်လည်းတရားအမထုံခင်တုန်းကဘာကိုကြားဘူးလဲဆိုရင်လောဘစိတ်နဲ့တည်ရင်ညှိတွေတဲ့စိတ်
လောဘစိတ်နဲ့တည်ရင်ပိတ်တာဖြစ်တယ်။ဒေါသစိတ်နဲ့တည်ရင်ငရေကြတယ်။မောဟစိတ်နဲ့တည်ရင်တိရိစ္ဆာန်ဖြစ်တယ်။မာမာနနဲ့တည်ရင်အတုရကေဖြစ်တယ်ဆိုတာကိုအရင်တော့ကြားဖို့ပါတယ်။အဲ့လိုကြားဖို့ပြီးနောက်ပိုင်းမှာကိုယ့်ဘာကိုဘလို့ဖြစ်မိလဲဆိုတော့အဲ့လိုမကြားဘူးခင်တော့ကတော့တယောက်ယောက်ကိုညှိတွေ့တယ်ဆိုရင်လည်းကောင်းတယ်လို့ထင်ပြီးညှိတွေ့တာပေါ့နော်ဒါဒီတယောက်ယောက်ကိုညှိတွေ့နေရတာဆွဲလန်းနေရတာချစ်နေရတာသဘောကျတာပေါ့ဒါပေမဲ့ဒီလိုညှိတွေ့တဲ့စိတ်နဲ့သိရင်ပိတ်တာဖြစ်မယ်ဆိုတာကိုကြားလိုက်တဲ့အခါကျတော့ဒီညှိတွေ့နေရတဲ့စိတ်ကြီးကိုသဘောမကျတော့ပါဘူးဘယ်လိုပဲမြင်သွားလဲဆိုရင်ဒီလိုညှိတွေ့နေရတာကောင်းတဲ့အရာမဟုတ်ဘူးကိုယ်ပိတ်တာဖြစ်စေမဲ့စိတ်ပဲဆိုပြီးတော့မြင်တဲ့အခါမှာညှိတွေ့နေရတာကိုသဘောမကျတော့ပါဘူးအဲ့လိုပဲဒေါသဖြစ်တယ်ဆိုရင်လေဒေါသစိတ်နဲ့တည်ရင်ငြေကြတယ်ဆိုတာမသိခင်တော့ကတော့ငါဒေါသကြီးတယ်ဆိုပြီးတော့မှကိုပါကိုအတွင်းထဲမှာစိတ်ထဲမှာဂုံယူတယ်လို့ရှိပါတယ်တကယ်တမ်းကိုဂုံယူထားတဲ့ဒေါသစိတ်ကကိုငရေဆွဲချမယ်စိတ်ပါဒေါသစိတ်နဲ့တာတည်ရင်ငရေပဲကြာမှာပါအဲ့ဒါကိုတီးလိုက်ရတဲ့ချိန်မှာဒေါသဖြစ်ရတာကိုမကြိုက်တော့ပါဘူးမောဟဆိုလေဒီသဘောပါပဲတခါလေကြရင်တွေ့ဝေပြီးမိမ့်မောနေရတာကိုသဘောကြပါတယ်ဒါမှဒီလိုတွေ့ဝေပြီးမိမ့်မောပြီးမတိမှုရင်းနဲ့သိရင်တတိဆန်ဖြစ်မယ်ဆိုတာကိုသိလိုက်ရတော့ဒီလိုတွေ့ဝေပြီးဒီလိုမိမ့်မောပြီးမျောနေရတာကြီးကိုမကြိုက်တော့ပါဘူးအဲ့လိုပဲမာမာနာနဲ့ပတ်သက်ရင်လေတကားနဲ့မတက်နေရတာ哦တခါတလေကြရင်ကောင်းနေထင်ပြီးတော့မတက်နေတတ်ပါတယ်မမာနာနဲ့တည်ရင်တော့အတူတကယ်ပဲဖြစ်မယ်ဆိုတာ哦တီးလိုက်ရတဲ့ချိန်မှာကျတော့ဒီလိုတကားနဲ့တက်နေတဲ့မမာနာကြီးကိုဖြစ်ရတာမကြိုက်တော့ပါဘူးကိုယ်ဒုက္ခပေးမယ့်စိတ်ဆိုတာ哦တီးသွားလို့ပါဒီကရန်ကြတော့ကိုသူများတွေကဒုက္ခမပေးနိုင်ပါဘူးကိုရဲ့စိတ်ကပဲကိုတကယ်ဒုက္ခပေးနိုင်တာပါကိုရဲ့စိတ်ကပဲကိုတကယ်ကယ်တင်နိုင်တယ်လို့ကိုရဲ့စိတ်ကပဲကိုတကယ်ဒုက္ခပေးနိုင်တာပါအဲ့ဒီအတွက်ကြောင့်တရားအလုတ်ကတကယ်တော့စိတ်အလုတ်ပါပဲဒါမဲ့အဓိကအကြဆုံးကလည်းစိတ်ပါပဲ။ဘာကြောင့်လဲဆိုရင်ဒီစိတ်ကြောင့်ပဲဒုက္ခရောက်ပြီးဒီစိတ်ကြောင့်ပဲလွတ်မြောက်ချမ်းသာမှုသိရှိနိုင်ပါတယ်။ဒီကတော့တရားထုတ်တယ်ဆိုတာစုကန်တဲ့စိတ်တွေကိုဆုံးလွတ်တဲ့စိတ်ဖြူဖို့စုကံထားမှုမနဲ့များအားလုံးကိုဆုံးလွတ်နိုင်ဖို့အတွက်စုကံစရာမရှိတဲ့အမှန်တရားကိုအရှိအတိုင်းသိပေးရတာပါပဲစုကံထားရတာပင်မမှန်းကိုဆုံးလွတ်နိုင်တော့မှပို့ပို့ပြီးသိလာပါတယ်အရင်ကတဏ္ဍာငါနဲ့မတက်နေရတာကိုပင်မမှန်းမသိဘူးအဲတဏ္ဍာငါနဲ့တက်နေတဲ့မှန်ကိုအာမရှိတဲ့သဘောအနေနဲ့မရှိမှပြတ်မှန်းသိပြီးဆုံးလွန်လာနိုင်တော့မှတဏ္ဍာငါနဲ့မန်တက်နေရတာဟာအရန်ပင်မမှန်သိလာပါတယ်အရင်တော့ကတကုတ်ကိုလိုချင်ရချင်နေရတာပင်မမှန်မသိဘူးအဲ့လိုချင်ရချင်မှုကိုဆုံးလွန်နိုင်တော့မှလဲဆုံးလွန်နိုင်တော့မှပဲလိုချင်ရချင်တဲ့စိတ်ဖြစ်နေရတာအရန်ပင်မမှန်သိတာလာပါတယ်အဲ့လိုပဲဆိုရမယ့်ပူပန်မှုတွေလည်းဒီလိုပါပဲဆိုရမယ့်ပူပန်မှုတွေယုံနဲ့စိတ်ကြောက်တဲ့စိတ်တွေ
တော့သားစိတ်တွေကိုစွန့်နိုင်နေညံဖြစ်လာတော့မှာပဲစိုးရိမ်နေရတာပူပန်နေရတာယွံနေရတာကြောက်နေရတာမကြေမနှက်မှုတွေဖြစ်နေရတာအရန်ပင်ပန်းပန်းတည်တာလာပါတယ်တဖြည်းဖြည်းနဲ့ဘယ်တော့တောင်တိမ်မွေးလာလဲဆိုရင်ပြန်လွင့်တဲ့စိတ်ကိုစွန့်နိုင်နေညံဖြစ်လာပြီဆိုရင်မတိမှုနဲ့ပြန်လွင့်နေရတာတောင်မှစင်ရမ်းမှန်းကိုပင်မမှန်းကိုတည်နိုင်လာပါတယ်စုတ်ကံမှုတွေကိုမစွန့်လွှတ်နိုင်သေးတဲ့အတွက်ကြောင့်သာစုတ်ကံထားရတဲ့ဒုက္ခကိုမတိကြတာပါစုတ်ကံထားရတာပင်မမှန်းကိုမတိကြတာပါအရင်တော့ကတော့ရားတယ်ဆိုတာနဲ့ကုတ်လိုက်တာပဲတရားထုတဲ့ခါမှကြတော့ပထမပိုင်းမှာတော့ကုတ်ချင်တဲ့စိတ်ကိုအလိုမလိုက်ပဲစွန့်ရတာပင်ပန်းတယ်လို့ရှိပေမဲ့နောက်ပိုင်းမှာကျတော့ရားနေရင်တော့ကုတ်ချင်စိတ်မဖြစ်တော့ဘူးဆိုတဲ့အခါကျတော့မှရားတယ်ဆိုတိုင်းကုတ်ချင်နေရတာကိုပင်ပန်းပန်းသိလာပါတယ်အစားအသောက်နဲ့ပတ်သက်ရင်လည်းအရင်တော့ကတော့ကိုကြိုက်တာလေးစားနေရရင်သဘောကျတာပေါ့တရားထုတ်တဲ့အခါကျတော့မှကိုအရင်ကြိုက်ခဲ့တဲ့အရာတွေကိုတွေ့ရင်တောင်မှစားခြင်းစိတ်ဖြစ်မလာတော့တာအရန်ချမ်းသာမှန်ကိုသိလာပါတယ်တပတ်ကလည်းစားခြင်းစိတ်ဖြစ်နေရတာပင်မမှန်ကိုလည်းသိတယ်လို့တပတ်ကလည်းစားခြင်းစိတ်ဖြစ်မလာတာကိုကအရန်ချမ်းသာမှန်သိလာပါတယ်စုခံမှုတွေကိုစွန့်လွတ်တဲ့ဉာဏ်ဖြစ်လာရင်ဖြစ်လာသလားစုတ်ကံရတာပင်မမှန်တည်လာတယ်လို့စွန့်လွတ်ရတဲ့ချမ်းသာကိုလည်းပူပူပြီးသဘောပေါက်လာပါတယ်အဲ့ဒီအတွက်ကြောင့်လဲပူပူပြီးတော့စုတ်ကံမှုတွေကိုစွန့်တတ်တဲ့ပဲစွန့်လွတ်ချင်လာပါတယ်ဆိုရမှုပူပန်မှုတွေအနေနဲ့ပြောရင်လဲအရင်တော့ကဆိုရင်ဘာပဲဖြစ်ဖြစ်တော့သူများတွေကလည်းအသက်ကြီးလာရင်ဩဇာတာမကောင်းမှကြောက်တယ်ဆိုတာကြားဘူးတော့ကိုပါကိုလည်းအသက်ကြီးလာရင်ဩဇာတာကောင်းမှမလားဆိုပြီးတော့အနှိမ့်ငယ်လေးစိုးရိမ်ပူပန်မှုတော့ရှိဘူးပါတယ်အခုချိန်မှာဘလောက်ပဲကောင်းနေပါစေအဆင်ပြေနေပါစေအသက်ကြီးတော့မှအိုမင်းမဆွမ်းဖြစ်တော့မှဒုက္ခရောက်ရင်ငါဘယ်လိုလုပ်မလဲဆိုတာမျိုးတွေးပူတာမျိုးလေးတွေတရားမထုတ်ခင်တုန်းကရှိဘူးပါတယ်တရားစာအထုတ်တဲ့အချိန်မှာတော့အဲ့ဒါတွေအကုန်စွန့်လွတ်လိုက်ပါတယ်အသက်ကြီးမှမပြောနဲ့အခုဒုက္ခရောက်လေကိစ္စမရှိပါဘူးစားစရာဝတ်စရာနေစရာမရှိပဲလမ်းပန်းပြီးလမ်းပြီးရောက်ပြီးတော့ငတ်ပြတ်ပြီးသေးလဲအရေးမဆိုင်ပါဘူးလာတတ်ရင်လည်းအသေးခံလိုက်မယ်စားစရာမရှိတော့လည်းမစားဘူးပေါ့ဘာမှမရှိလဲဘာမှမဖြစ်ဘူးဆိုတဲ့စိတ်မျိုးနဲ့စုတ်ကံမှုမှန်တယ်များအားလုံးကိုစွန့်လွတ်တဲ့စိတ်ပြောင်းပေးပါတယ်စုတ်ကံစရာမရှိတဲ့အမှန်ကိုသိရဲ့အမှန်သိအားကိုနဲ့စွန့်လွတ်တဲ့စိတ်ပြောင်းပေးပါတယ်ကြရင်ဒုက္ခရောက်မလားလို့ပူပန်တာမပြောနဲ့အခုဒုက္ခရောက်လေအရေးမဆိုင်ပါဘူးအခုတက်မယ်ဆိုလေအသေးခံလိုက်မယ်ဆိုတော့နောက်ဘလို့များတိမ်မလဲဆိုတာနဲ့ပတ်သက်ပြီးလဲပူပန်မှုမရှိတော့ပါဘူးအဲ့လိုမျိုးစုတ်ကန်ထားတာတွေမနှမြကိုစုတ်ကန်စရာမရှိတဲ့အမှန်ကိုသိခြင်းအဖြစ်ဆွလွတ်နိုင်ဆွလွတ်နိုင်တယ်လို့စိတ်ထဲမှာအယံကို
ပေါ်ပါလွတ်လပ်ပြီးချမ်းသာလာပါတယ်တတဝါတွေကစုကံမှုတွေအားကြီးရင်အားကြီးသလောက်စိတ်ဒုက္ခရောက်နေကြတာပါအဲ့လိုမျိုးကိုယ့်ရဲ့စုကံမှုတွေမှန်သမျှအားလုံးကိုစွန့်လွတ်နိုင်မှုကြိုးစားတဲ့နေရာမှာငါတို့ယောက်ျားမင်းမလိုချင်စရာရချင်စရာစိုးရိမ်စရာပူပန်စရာကောင်းတာဆိုးတာတွေအနေနဲ့ဘာမှဖြစ်တည်နေခြင်းမရှိတဲ့ရုပ်ဓမ္မနဲ့ဓမ္မတသက်အနေနဲ့သာငါမဟုတ်တဲ့ရုပ်သဘောနဲ့သဘောတသက်အနေနဲ့သာဖြစ်ပြီးပြက်နေတဲ့အမှန်ကိုအရှိအတိုင်းသိပေးခြင်းအဖြစ်ဆွတ်လွတ်နိုင်မှုကြိုးစားရတာတကယ်တမ်းကျတော့အလောက်မခက်ခဲပါဘူး။ဘုရားအလောင်းတော်ဘဝတော်ကလိုမျိုးငါအနေနဲ့ကိုယ့်ရဲ့ခြေလက်တွေဖြတ်ပြီးတော့လှူနိုင်မှုမျက်လုံးတွေဖောက်ထုတ်ပြီးစွန့်နိုင်မှုအတက်ကိုငါအနေနဲ့စွန့်နိုင်ဘူးဆိုတာမျိုးကဒီထက်အများကြီးပိုခတ်ပါတယ်။ဇာလီတို့တာဝကတွေအနေနဲ့အကြတော့ဒါဘုရားရှင်နဲ့ဇာသမားတွေရဲ့ကြည်စုတော်ကြောင့်စုကံဇာမရှိတဲ့ယုံနယ်ရဲ့ဖြစ်ပြီးပြက်တဲ့အမှန်ကိုတီးခွင်ရတဲ့အတွက်ကြောင့်ဒီစုကံဇာမရှိတဲ့ဖြစ်ပြီးပြက်တဲ့ယုံနယ်ရဲ့အမှန်တီးယူအမှန်ကိုတီးတဲ့အသည့်အာကိုနဲ့ဆွလွတ်ရတာကြတော့တကယ်တော့အလောက်မခက်ခဲပါဘူး။တန်ခါငါနဲ့ကိုချီရီလက်တွေဖြတ်ပြီးစွန့်ဖို့လှူဖို့ကြတော့အရန်ကိုခံမာပါ။ဘုရားအလောင်းတော်ဆိုရင်ဒီလိုစွန့်လို့ပါ။ညာစွာမရေမတွက်နိုင်အောင်စွန့်လွတ်ပြီးတော့မှငါမရှိတဲ့ရုပ်နာရဲ့ဖြစ်ပြီးပြက်တဲ့အမှန်ကိုတည်တဲ့ညံကိုတော်တိုင်းတည်တဲ့ညံဖြစ်တော်မူရတာပါဆရာလေးတို့ကြတော့ဘုရားရှင်ရဲ့ကျေးဇူးတော်ကြောင့်ဆရာသမားတွေရဲ့ကျေးဇူးကြောင့်ဖြစ်ပြီးပြက်တဲ့ငါမရှိတဲ့ယုံနယ်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုဘုရားရှင်ဟောတော်မူလို့ဟောတော်မူတဲ့အတိုင်းဇာသမားတွေဟောတဲ့အတိုင်းတီးခွင့်ရှိတဲ့အတွက်ကြောင့်ဒီအမှန်တိအာကိုနဲ့ငါယုံငါစိတ်ဆိုတဲ့အယူဆွေခိုင်နေမြဲတယ်ဆိုတဲ့အယူဆွေတွေကိုစွန့်လွတ်ရတာကြတော့ဘုရားအလောင်းတော်ဘဝနဲ့ရှင်ရင်ဘာမှမဟုတ်တော့ပါဘူးဘာမှမခက်ခဲတော့ဘူးဘာမှမပြောပါလောက်တော့ပါဘူးအောင်ပြောရတာကကိုပါကိုအရန်ကြီးစွန့်လွတ်နေရတဲ့ထင်ပါဆိုလိုပါကိုပါကိုအရန်ကြီးပင်ပန်းခက်ခဲနေတဲ့ထင်ပါဆိုလိုပါဘုရားအလောင်းတော်ဆိုရင်ဒီအမှန်ကိုသိဖို့အတွက်လေးအသင်ချင်းနဲ့ကဘာတသိန်းကိုလက်အင်္ကာပေါင်းများစွာအသက်ပေါင်းများစွာမျက်လုံးပေါင်းများစွာပိုင်ဆိုင်မှုပေါင်းများစွာဇနီးမယားသားသမီးပေါင်းများစွာမရေမတွက်နိုင်အောင်စွန့်လွတ်ပြီးမှဒီအမတ်တရားကိုသိတော်မူခဲ့တာပါဒီလိုဆွံ့လွတ်မှုပေါင်းများစွာနဲ့သိတော်မူခဲ့တဲ့တရားကိုကိုယ်ကခန္ဓာမှာတတိကပ်ပြီးအမတ်တရားကိုအရှိတားသိခြင်းအဖြစ်အယူမှာအမတ်မှာအတိမာတွေကိုဆွံ့လွတ်ရတယ်ဆိုတာဘုရားအလောင်းတော်ဘဝနဲ့ရှင်လာရင်ဘာမှကိုမခက်ခဲဘူးဘာမှမဟုတ်ဘူးလို့ပြောလို့ရပါတယ်ဒီလောက်ဆွလွတ်မှုပေါင်းများစွာနဲ့သိခဲ့တဲ့တရားတော်ကိုကိုကစားခြင်းတောက်ခြင်းစိတ်လေး
ရှားလို့ကုတ်ချင်စိတ်လေးပူလို့ရက်ခတ်ချင်စိတ်လေးညောင်းလို့ပြင်ချင်စိတ်လေးကိုတော့မစွန့်ပါမစွန့်နိုင်ဘဲနဲ့မစွန့်နိုင်ဘဲနဲ့ဆိုရင်ဒီတရားကိုသိဖို့အတွက်မထိုက်တန်ဘူးလို့တောင်ပြောလို့ရပါတယ်ဘုရားရှင်ရဲ့တတဝအနန္တပေါ်မှာထားတဲ့ကရုဏာတော်ကိုအာနာတော်အဖြစ်ကိုယ်ရဲ့မဆွနိုင်တဲ့စိတ်တွေကိုအဆုံးအထိဆုံးလွတ်နိုင်ဖို့အတွက်လဲခွန်အားတွေဖြစ်ရပါတယ်ဆရာလေးကိုယ်တိုင်လည်းစပြီးတရားထုတ်တဲ့အချိန်မှာညံမဦးနိုင်သေးတဲ့အချိန်မှာအကျဉ်းစားအစွဲတွေနဲ့နှပန်းလုံးပြီးဆွတ်လွတ်နေရတဲ့အချိန်မျိုးမှာဒီလိုမျိုးကိုယ်ပါကိုယ်ခွန်အားတွေပေးဖို့ပါတယ်ကိုယ်ကသာဘာမှမဟုတ်တဲ့ဒါလေးတွေကိုအတန်လေးကြားလိုက်လို့ကြည်ကျင်နေဆိုရင်ကြည်ကျင်နေစိတ်ကိုအလိုမလိုက်ပဲဖြစ်ပြီးပြတ်တဲ့အသည့်အာကိုနဲ့စွန့်လိုက်ရတာဘာမှမခက်ခဲဘူးစားကျင်နေစိတ်ကိုအလိုမလိုက်ပဲဖြစ်ပြီးပြတ်တဲ့အမှန်တည်းအာကိုနဲ့စွန့်လိုက်ရတာဘာမှမဟုတ်ဘူးဘုရားရှင်ဆိုရင်ကိုလက်အင်္ကာပေါင်းများစွာအသွေးသားပေါင်းများစွာအသက်ပေါင်းများစွာဆွတ်လွတ်ပြီးမျက်နှာပေါင်းများစွာဖောက်လူပြီးပိုင်ဆိုင်မှုပေါင်းများစွာဇနီးမယားတာသမီပေါင်းများစွာမရေမတွက်နိုင်အောင်ဆွတ်လွတ်ပြီးမှကိုယ်ဒီအတွက်ပါရမီဖြည့်တော်မူခဲ့တဲ့ဘုရားရှင်ရဲ့မေတ္တာနဲ့ကရုဏာတော်ကိုအာနာတော်အားဖြင့်အာနာတော်အဖြစ်ဆိုတာငှဲ့ညာတော်အဖြစ်ကိုယ့်ရဲ့ဘာမှမဟုတ်တဲ့ဒီဆွတ်လွတ်မှုလေးကိုတော့မဆွတ်လွတ်နိုင်ဘူးလားဆိုပြီးတော့ကိုယ့်ဘာကိုပြန်ပြီးဆွတ်လွတ်နိုင်တဲ့စွမ်းအားကိုမြင့်တင်နိုင်မှုခွန်အားပေးပါတယ်ဘုရားရှင်နာမကိုယ့်ရဲ့အတွက်ဒီလောက်ဆွန့်လွတ်အနစ်နာခံခဲ့ပြီးပြီကိုကကို့အတွက်တောင်မှဒီလောက်လေးမဆွန့်လွတ်နိုင်ဘူးလားဆိုတဲ့စိတ်မျိုးနဲ့ပိုပြီးဆွန့်နိုင်မှုစူးစမ်းပေးပါတယ်ဒီကရန်ဘုရားရှင်ကဘုရားအလောင်းတော်သူမိတာရှင်ရဲ့တေဘဝမာရယကိုရတိုင်းလွမြောက်နိုင်ပါလျက်နဲ့တတ္တဝါတွေကိုငှဲ့ညာတဲ့အနေနဲ့ဒီလိုပါရမီတော်တွေကိုဘဝပေါင်းများစွာဖြည့်စည်တော်မူခဲ့တာပါကိုကကိုအတွက်တောင်မှဒီလောက်နေတောင်မစွန့်လွတ်နိုင်ဘူးလားဆိုတဲ့စိတ်မျိုးနဲ့အစွမ်းကုန်စွန့်နိုင်မှုကြိုးစားပါတယ်တရားထုတ်တဲ့အခါမှာအမှန်တရားကိုအရှိအတိုင်းသိတဲ့ဉာဏ်ဖြစ်ဖို့လဲကြိုးစားရတယ်လို့စုကံမှုမနဲ့များအားလုံးကိုဘာမှမရှိရတဲ့အထိစွန့်လွတ်နိုင်ဖို့လဲကြိုးစားရပါတယ်ရမတာတကယ်အနုတရားကိလေသာဟောပါပေတတ်နိုင်တဲ့ဉာဏ်ဖြစ်တဲ့အသည့်လမ်းကြောင်းပွင့်သွားမှာပါတချို့ယောဂီတွေကတရားသာအားထုတ်နေတာစုပ်ကိုင်မှုတွေကိုကြတော့မစွန့်လွတ်ပါဘူးစိတ်အလိုလိုက်မှုတွေကိုကြတော့မဆန့်ကျင်ပါဘူးတဏ္ဍာငါနဲ့တက်နေတဲ့မန်တွေကိုတော့မချအောင်ငါယောက်ကြပဲငါမိမပဲငါလူချမ်းသာပဲငါပဲဆရာပဲငါဘာသူတပည့်ပဲဆိုတဲ့သဘောမျိုးပေါ့နော်တခုမဟုတ်တခုကတော့မန်တက်နေကြတာပါပဲမရှိလဲမန်တက်တယ်ရှိလဲမန်တက်တယ်တန်းတူလဲမန်တက်ပါတယ်မန်မာနာမှာ၃မျိုးရှိပါတယ်ရှိမှမန်တက်တာမဟုတ်ပါဘူးရှိလို့တက်တဲ့မန်ရယ်မရှိလို့တက်တဲ့မန်ရယ်တန်းတူမန်ရယ်ဆိုပြီးရှိပါတယ်ဥပမာပြောရမယ်ဆိုရင်ချမ်းသာတဲ့သူကလည်းငါချမ်းသာတယ်ဆိုပြီးရှိလို့မန်တက်တယ်ပေါ့နော်
ဆင်းရဲတဲ့လူကြတော့လေအာမရှိလေဘယ်သူလို့စာမထိုင်စားနေတာမဟုတ်ဘူးဆိုတဲ့သဘောမျိုးငါ့ကိုလာမထီးနဲ့ဆိုတဲ့သဘောမျိုးမရှိမှန်တတ်ပါတယ်တန်းတူမန်ဆိုတာကလေသူနဲ့ငါကဘာကွာလို့လဲဆိုပြီးသူနဲ့ငါကအတူတူပဲဘယ်သူကသာလို့လဲဆိုပြီးတော့တတ်တယ်မန်မျိုးလည်းရှိပါတယ်ဒီကဘယ်မှန်ငါမှမကောင်းပါဘူးတကယ်အမှန်တရားမှာတကယ်ယုံနေစရဲ့အမှန်တရားမှာမန်တက်နေစရာဘာမှမရှိပါဘူးသူလဲယုံနေကိုလဲယုံနေမယ်သူလဲဖြစ်ပြီးပြတ်နေတာကိုလဲဖြစ်ပြီးပြတ်နေတာပါပဲသူတင်ကားရဲ့အနေနဲ့တောင်ကွဲပြားနေခြင်းမရှိတဲ့ယုဒမနဲ့ဓမ္မတသက်အနေနဲ့သာလေတကယ်ဖြစ်ပြီးပြတ်နေကြတာပါပဲသူလည်းဘာမှမဟုတ်တယ်လို့ကိုကလည်းဘာမှမဟုတ်ပါဘူးဘသူဆရာပဲဖြစ်ဖြစ်ဘသူတပည့်ပဲဖြစ်ဖြစ်ဘာမှမဟုတ်ပါဘူးယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ဘာမှမဟုတ်ပါဘူးလူနဲ့မျက်မှောက်ပဲဖြစ်ဖြစ်ခွေးချောင်တိရစ္ဆာန်ပဲဖြစ်ဖြစ်ဘာမှမဟုတ်ပါဘူးယုဒမနဲ့ဓမ္မတသက်အနေနဲ့သာလေတကယ်ဖြစ်ပြီးပြန်နေတဲ့ဒုက္ခသစ္စာတွေပါပဲ။သမုဒယကြောင့်ဖြစ်ရတဲ့ဒုက္ခတွေကြီးပါပဲ။ဖြစ်ပြီးပြန်နေရတဲ့ဒုက္ခသဘောတွေကြီးပါပဲ။မန်တတ်စရာဘာမှမရှိပါဘူး။မန်တတ်စရာမရှိတယ်လို့လူချင်းရချင်းစရာလည်းဘာမှမရှိပါဘူး။လိုချင်ရချင်စရာညှိတွေ့စရာအနေနဲ့ကောင်းတာအနေနဲ့ဖြစ်တည်နေတဲ့ယုံဖြစ်တည်နေတဲ့စိတ်ဆိုတာတစ်စက္ကန့်လေးမှမရှိပါဘူးမျက်စိတမိတ်ကလေးမှမရှိပါဘူးမြဲချင်တာမမြဲတဲ့ကောင်းချင်ဆိုချင်တွေအနေနဲ့ဖြစ်တည်နေခြင်းမရှိတဲ့ညှိတွေ့စရာအနေနဲ့ဖြစ်တည်နေခြင်းမရှိတဲ့တရဆက်အစာတို့ပြီးချုပ်ပြောင်းနေတဲ့ယုဒမနဲ့ဓမ္မတသက်ပါပဲဆိုရင်နေစရာပူပန်နေစရာမကြည်မနဲ့ဖြစ်နေစရာလည်းဘာမှမရှိပါဘူးကောင်းခြင်းအနေနဲ့ဆိုခြင်းအနေနဲ့ဆိုရင်စရာပူပန်စရာတွေအနေနဲ့ဖြစ်တည်နေခြင်းဘာမှမရှိတဲ့တရဇက်ဖြစ်ပြီးပြန်နေတဲ့ယုဒမနဲ့ဓမ္မတသက်ပဲတကယ်ရှိပါတယ်တွေ့ဝေးနေတယ်မိန်မောနေတယ်အမှန်မသိမှုတွေနဲ့မျောလွင့်နေတဲ့စိတ်တွေကို၌ကလည်းယုဒမနဲ့ဓမ္မတသက်အနေနဲ့သာငါအနေနဲ့ဖြစ်ချင်တာဖြစ်ခွင့်မရှိတယ်လို့တရဆက်အစားထိုးပြီးချုပ်ပြောင်းနေတဲ့သဘောဖြစ်သဘောပြက်လေးတသက်ပါပဲတကယ်ဖြစ်ပြီးပြတ်နေတဲ့ပရမတ်ယုံနာသဘောရဲ့ငါတွေသူတွေအနေနဲ့ကောင်းတာဆိုတာအနေနဲ့ခိုင်နာမြဲတာအနေနဲ့အတည်ယူစရာစုပ်ကန်စရာဘာမှမရှိတဲ့ဖြစ်ပြီးပြတ်တဲ့အမှန်ကိုအရှိတားသိပြီးခြင်းအဖြစ်လောဘဒေါသမောဟမန်မာနာတွေမှန်သမျှအားလုံးကိုဘာမှမရှိတော့တဲ့အထိဆွတ်လွတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ကြိုးစားမှာပါငါကနဲ့တက်နေတဲ့မန်တွေရောငါမရှိတဲ့ယုံနဲ့သဘောရဲ့မရှိမှုချုပ်ပြမှုအမှန်ကိုတည်လာတာနဲ့အမျှချလာနိုင်ပါတယ်။အဲ့လိုတက္ကနာနဲ့တက်နေတဲ့မန်တွေကိုချလာနိုင်တာနဲ့အမျှတက္ကနာနဲ့မန်တက်နေရတာပင်ပန်းပန်းကိုတည်လာပါတယ်။
ဆုတ်ကန်မှုတွေကိုဆွန့်လွတ်လာနိုင်တာနဲ့အမျှဆုတ်ကန်ထားရတာပင်မမှန်ကိုသိလာရပါတယ်လူကျင်ရခြင်းမှုတွေစိုးရင်ပူပန်မှုတွေတူဝီပြန့်နှံ့မှုတွေလည်းဒီလိုပါပဲလူကျင်ရခြင်းစရာစိုးရင်ပူပန်စရာတို့ရပြန့်နှင်းစရာအနေနဲ့ဖြစ်တည်နေခြင်းဘာမှမရှိတဲ့ယုတ်ဓမ္မနဲ့ဓမ္မတသက်အနေနဲ့တာဖြစ်ပြီးပြက်နေတဲ့စုတ်ကန်စရာမရှိတဲ့အမှန်ကိုသိလာတာနဲ့အမျှလိုချင်ရခြင်းမှုတွေစိုးရင်ပူပန်မှုတွေတို့ရပြန့်နှင်းမှုတွေကိုအမှန်မသိမှုတွေကိုဆွလွတ်လာနိုင်ပါတယ်ဒီလိုဆွလွတ်လာရင်ဆွလွတ်လာနိုင်တာနဲ့အမျှပြန်မစုတ်ကန်ခြင်းတော့ပါဘူးမဆွလွတ်နိုင်သေးတဲ့အတွက်ကြောင့်သာစုတ်ကိုင်းမှုမှာตายရနေကြတာပါစုတ်ကိုင်းမှုမှာညှိတွေ့နေကြတာပါစုတ်ကန်ချာမရှိတဲ့အမှန်ကိုတိလာတာနဲ့အမြဆွန့်လွတ်လာနိုင်ပြီဆိုရင်ထွေးပြီးသားဇတွေးကိုပြန်မမြူချင်တော့ပါဘူးစုတ်ကိုင်းမှုတွေကိုဆွန့်လွတ်တစ်ထက်ဆွန့်နိုင်ဖို့ပဲဥတည်လာပါတယ်ဆွလွတ်နိုင်စုတ်ကိုင်းမှုနဲ့မြောက်ဆွလွတ်နိုင်ဖို့အတွက်ပဲကြိုးစားကြင်လာပါတယ်နေဘူးထဲမှာနေတာများရင်ပူလို့ပူမှန်မသိပါဘူးအရေးထဲဝင်လိုက်တော့မှနေဘူးအောက်မှာနေရတာပုံမှန်ကိုသိတယ်လို့ပါပဲအရေးတဲ့တခါမှမဝင်ဘူးလို့သာပူလို့ပုံမှန်မသိကြတာပါအဲ့လိုပါပဲစုတ်ကန်မှုတွေကိုစွန့်လွတ်လာနိုင်တာနဲ့အမျစုတ်ကန်ထားရတာတွေကတန်ခါးကနေစုတ်ကန်ထားရတာတွေကပင်မမှန်ကိုသိလာပါတယ်နည်းနည်းလေးစုတ်ကရင်နည်းနည်းလေးပင်ပန်းပါတယ်အဲ့လိုစုတ်ကထားရတာတွေကိုပင်ပန်းပန်းကိုဘယ်လောက်ထိတိမ်တိမ်မွေ့မွေ့သိလာလဲဆိုရင်တစ်ချက်လေးတွေးဝေးသွားရတာပြန့်လွင့်သွားရတာတောင်မှစိတ်ထဲမှာပင်ပန်းပန်းသိလာရပါတယ်ကိုမကြိုက်တဲ့အာယုံတစ်ခုခုကိုတွေးလိုက်လို့နည်းနည်းလေးယွံတယ်လို့ဖြစ်သွားရင်တော့အရန်ပင်မမှန်တည်လာပါတယ်အဲ့လိုတည်လာတာနဲ့အမြဒီစုတ်ကံမှုတွေမှန်အမြအားလုံးကိုဘာမှမရှိတော့တဲ့အထီးပဲဆွန့်လွှတ်ချင်လာတာပါကိုယ်တော့ကကြတော့တရားမထုတ်ခင်တော့ကကြတော့ကိုလိုချင်တာရဖို့ပဲအဓိကထားတယ်။တရားအထုတ်တဲ့အခါမှကြတော့လိုချင်မှုတွေဘာမှမရှိတော့ဖို့အတွက်ပဲအဓိကထားပါတယ်။အလိုကင်းမှုအတွက်ပဲအဓိကထားတော့ပါတယ်။တရားမထုတ်ခင်တော့ကတော့လူတွေအထင်ကြီးတာခံရဖို့လူတွေအထင်မသေးဖို့အတွက်အဓိကထားပေးမယ်တရားထုတ်တဲ့ခါမှကြတော့လူတွေအထင်ကြီးခြင်းအထင်သေးခြင်းကိုလုံးဝအတိမယူတော့ဖို့အရှိအဟုန်မလုပ်တော့ဖို့မစုံကိုင်းတော့ဖို့ဆွန့်လွတ်ဖို့ပဲအဓိကထားပါတယ်ခ
ုစိတ်မှာဖြစ်တဲ့လောဘဒေါသမောဟမယ်မာနာတွေကိုစွန့်လွတ်နိုင်တဲ့ဉာဏ်ဖြစ်ရင်ဖြစ်လာတဲ့လောက်ကစိတ်ထဲမှာလေးလံနေတဲ့ဝန်ထုတ်တွေပြစ်ချလိုက်တယ်လို့ပေါ်ပါလာပါတယ်။ငါ့ကိုဘယ်သူများဘယ်လိုထင်မလဲဆိုတဲ့အတွေးတွေငါကြီးလာရင်ဘယ်လိုလုပ်မလဲဆိုတဲ့ပူပန်မှုတွေငါလိုချင်တာရမှာရပါမလားဆိုတဲ့ပူပန်မှုတွေကိုလိုချင်နေတဲ့အရာတွေကိုဘယ်လိုရအောင်လုပ်ရမလဲဆိုတဲ့စိတ်တွေကကိုယ်အထူးဒုက္ခပေးနေတာပါကိုယ်တကယ်ဒုက္ခပေးနေတဲ့တရားခံအစစ်ဖြစ်တဲ့ကိလေသာကိုတတိမထားမိကြသေးလို့သာဒီကိလေသာနဲ့ပေါင်းသင်းနေကြတာပါတကယ်တမ်းကိုယ်တကယ်ဒုက္ခပေးနိုင်တာကကိုယ့်ရဲ့ကိလေသာပါပဲဘယ်သူမှကိုယ်ကိုအပေးချအောင်ဆွဲမချနိုင်ပါဘူးဘယ်သူမှကိုယ်ကိုတကယ်ဒုက္ခရအောင်ဒုက္ခမပေးနိုင်ပါဘူးကိုယ်ကိုတကယ်ဒုက္ခပေးနိုင်တာကိုယ်ကိုတကယ်ဒုက္ခပေးနေတာကိုယ့်ရဲ့လောဘဒေါသမောဟမယ်မာနကိုယ့်ရဲ့ကိလေသာတွေပါပဲအဲ့လိုကိုယ့်ရဲ့ရန်သူအစစ်ဖြစ်တဲ့ကိုယ့်ကိုဒုက္ခတကယ်ပေးနေတဲ့တရားခံအစစ်ကိုမသိပဲဘသူကြောင့်ပဲဝါကြလက်ညှိုးအထိုးမှားနေကြပါတယ်။ဘာကြောင့်ညာကြောင့်လက်ညှိုးအထိုးမှားနေကြပါတယ်။တရားထုတ်တဲ့ခါမှလည်းငါဘသူကြောင့်တရားလုပ်လို့မရသေးဘူး။ငါဘလို့အခြေအနေကြောင့်တရားလုံးလုံးမဖြစ်သေးဘူးဆိုပြီးတော့အပြင်အာယုံတွေကိုပဲတရားခံရှာကြတာများပါတယ်ဘယ်သူကြောင့်ဘယ်ဝါကြောင့်ဘယ်လိုအခြေအနေကြောင့်ဆိုပြီးတော့ပဲစင်ကြီးတွေအမျိုးမျိုးနဲ့အကြောင်းတွေအမျိုးမျိုးပြနေကြပါတယ်ဒီကရန်သိမယ်ဆိုရင်တော့ငါသိလို့မရသေးဘူးငါမအားသေးဘူးဆိုပြီးသိခြင်းတရားကိုရက်တန့်ထားလို့မရပါဘူးအခုချက်ချင်းသိမယ်ဆိုရင်အခုချက်ချင်းအားလုံးကိုထားခဲ့ရမှာပါဘယ်သူတော့ကိုကလက်လွတ်လို့မရသေးလို့အိမ်မှာတော့ကိုမရှိလို့မဖြစ်သေးလို့ဒါတော့ကိုမလုပ်လို့မရသေးလို့ဆိုတာမျိုးဘာမှဆွဲထားလို့မရပါဘူးတကယ်အခုချက်ချင်းသိမယ်ဆိုရင်အခုချက်ချင်းအားလုံးကိုဒီအတိုင်းပဲထားခဲ့ရမှာပါတကယ်တမ်းလက်တွေ့မှာကြတော့လေကိုမရှိရင်မဖြစ်ဘူးဆိုတာဘယ်နေရာမှာမှမရှိပါဘူးကိုမရှိတော့လေသူ့ဘာသူအားလုံးဖြစ်သွားတာပါပဲဘယ်သူမရှိလို့မဖြစ်ဘူးငါမရှိလို့မဖြစ်ဘူးဆိုတာဘယ်နေရာမှာမှဘယ်မှာမှမရှိပါဘူးအမရှိလို့မဖြစ်ဘူးဆိုတာကိုပါကိုအထင်မှားနေတာပါတငငါနဲ့ရှိချင်နေလို့ငါမရှိရင်မဖြစ်ဘူးလို့ကိုပါကိုအထင်မှားနေတာပါတကယ်တမ်းမရှိတော့လဲသူ့ဘာသူဖြစ်သွားတာပါပဲသိရင်ထားခဲ့ရမယ်အရာတွေအတွက်ပဲလုံပန်းခြင်းနဲ့ကိုနောက်တကယ်ပါမယ်ကုသကောင်းမှုနဲ့တရားအလုပ်ကိုကြတော့အာထုဖို့ပြုလုပ်ဖို့မေ့နေတတ်ကြပါတယ်အားကြောင့်မြတ်စွာဘုရားရှင်ကသိရင်ထားခဲ့ရမယ်ပစ္စည်းဥစ္စာတွေကဒါနကုသကောင်းမှုအမြတ်ထုတ်ရမယ်သိရင်ထားခဲ့ရမယ်ခန္ဓာကိုယ်တွေကတိလကုသိုလ်ကောင်းမှုဆိုတဲ့အမြတ်ကိုထုတ်ရမယ်
မသိခင်လေရှင်တန်နေတဲ့ရှင်တန်ချင်းကဘာဝနာအမျက်ကိုထိုးရမယ်ဆိုပြီးတော့ဘုရားရှင်ကဟောတော်မူခဲ့ပါတယ်တကယ်တမ်းဖြစ်စီဥစ္စာတွေကိုတကယ်မပိုင်ပါဘူးဘုရားရှင်ဟောတော်မူတဲ့သဘောတရားကကိုတကယ်မပိုင်တဲ့ဖြစ်စီဥစ္စာတွေကနေကိုနောက်တကယ်ပါမဲ့ဒါနကုသိုလ်ကောင်းမှုအမျက်ထိုးရမယ်လို့ဆိုလိုချင်တာပါအဲ့လိုပဲတည်ရင်ထားခဲ့ရမယ်ခန္ဓာကကိုတကယ်မပိုင်ပါဘူးအဲ့ဒီကိုတကယ်မပိုင်နဲ့တည်ရင်ထားခဲ့ရမယ်ခန္ဓာတွေကသီလကုသိုလ်ကောင်းမှုတွေအမျက်ထိုးရမယ်လို့ဘုရားရှင်ကဆိုလိုတော်မူတာပါပြီးရင်လည်းမတည်ကလေးရှင်းတန်းနေတဲ့အခိုက်ကကိုယ်တကယ်မပိုင်ပါဘူး ဒါမဲ့ဒီမသိခင်လေးရှင်းတန်းနေတဲ့အခိုက်ကိုတန်ဖို့အရှိဆုံးဖြစ်တဲ့ဘာဝနာကုသိုလ်အမျက်ထိုးရမယ်လို့ဘုရားရှင်ကဟောတော်မူတာပါမဟုတ်ရင်ဒီလိုအမျက်မထိုးတတ်ပြီးသိသွားမယ်ဆိုရင်တန်ဖို့မရှိဘဲပြီးဆုံးသွားမှာပါပိုင်ဆိုင်ထားတဲ့စီပွားဥစ္စာတွေသိရင်ထားခဲ့ရမယ့်ခန္ဓာတွေမသိခင်လေးရှင်နေတဲ့အချိန်တွေကသိသွားတဲ့အချိန်မှာအချီးနှီးတန်ဖို့မရှိဘဲပြီးဆုံးသွားမှာပါအဲဒါကြောင့်မသိခင်လေးရှင်နေတဲ့အခိုက်မှာတန်ဖို့အရှိဆုံးဖြစ်တဲ့ဘာဝနာကုသိုလ်တွေအမြတ်ထုတ်ဖို့လိုအပ်ပါတယ်သိရင်ထားခဲ့ရမယ့်အရာတွေကတကယ်တန်ဖို့ရှိတဲ့အနှစ်သာရအစစ်တွေအမြတ်ထုတ်ဖို့လိုအပ်ပါတယ်တကယ်တမ်းကိုသိရင်ကိုနောက်တကယ်ပါမှာကုသိုလ်နဲ့အကုသိုလ်ပဲရှိပါတယ်ကိုပြုခဲ့တဲ့အကုသိုလ်တွေနဲ့ကုသိုလ်ပဲရှိပါတယ်ဥပမာတစ်သက်လုံးချမ်းသာဖို့အတွက်စီပွားဥစ္စာတွေရှာပြီးတော့တည်သွားတယ်ဆိုရင်ကိုနောက်ဒီစီပါဥစ္စာတွေကတကယ်ပါသွားလားဆိုရင်မပါသွားပါဘူးစီပါဥစ္စာတွေရှားတော့မှဖြစ်ခဲ့တဲ့လောဘဒေါသမောဟမဲ့မာနတွေရတာကိုယ်ဒုက္ခပေးဖို့အတွက်ကိုယ်အပင်ဆွဲချဖို့အတွက်ပါသွားမှာပါကိုယ့်ရဲ့သားသမီးအတွက်ကိုယ့်ရဲ့နောက်လာနောက်သားတွေအတွက်ဆိုပြီးတော့ရှားဖွေစုဆောင်နေပဲထားပါတော့ဒါဆိုရင်လေကိုရဲ့ဒါတွေဒါတွေသမီးတွေနောက်လာနောက်သားတွေရအောင်မတည်တော့ဘူးလားဆိုရင်သူတို့လည်းတည်မှာပါပဲသူတို့ဘလောက်ပဲစီးပွားဥစ္စာတွေပေးခဲ့ပေးခဲ့သူတို့အဲ့ဒီစီးပွားဥစ္စာတွေကိုတကယ်မပိုင်ပါဘူးအားကြောင့်ကိုယ်တိုင်လည်းတကယ်အနှစ်သာရကိုသိရင်ထားခဲ့ရမယ်တန်ဖို့မရှိတဲ့အရာတွေတည်းရနေတန်ဖို့ရှိတဲ့အနှစ်သာရအစစ်ကိုကိုယ်ကိုယ်တိုင်ထုတ်တရတယ်လို့ကိုယ်နဲ့ပတ်သက်တဲ့သူတွေနဲ့ပတ်သက်ပြီးတော့လဲတန်ဖို့မရှိတဲ့တကယ်တန်ဖို့ရှိတာအစစ်မဟုတ်တဲ့အရာတွေကိုပဲပေးချင်နေတာထက်တကယ်တန်ဖို့ရှိတဲ့အနှစ်သာရအစစ်ကိုထုတ်တတ်ဖို့လမ်းညွှန်ပေးရမှာပါအဲ့တော့မှသာသူတို့နောက်ကိုတကယ်ပါမယ့်အရာကိုကိုကလမ်းညွှန်ပေးရကြပါတယ ဒီကရဖြစ်ပြီးပြတ်နေတဲ့ပရမတ်ယုံနာသဘောအနေနဲ့သာရုပ်ဆိုရင်မျက်စိတမိတ်မှာဂရေ9000ကျော်6000နှုန်းစိတ်ဆိုရင်ဂရေ3000နှုန်းနဲ့တစ်ချိန်တစ်စိတ်အနေနဲ့ဂရေ3000နှုန်းနဲ့တရဆက်ဖြစ်ပြီးပြတ်နေတဲ့အမှန်တရားကို
ရှိတိုင်းကြည်တတ်မယ်ဆိုရင်လူချင်းရချင်းစရာပူပန်စိုးရိမ်စရာတငါငါနဲ့မတ်တက်စရာကောင်းတဲ့ထင်မီညှိတွေစရာဘာဆိုဘာမှမရှိတာ哦ဒီပါလိမ့်မယ်ဒီလိုစုတ်ကန်စရာမရှိတဲ့အမှန်ကိုသိခြင်းအဖြစ်ဆွတ်လွတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ကြိုးစားတာတရားအားထုတ်တာပါပဲစုတ်ကိုင်းမှုနဲ့မြောက်ဆွတ်လွတ်တယ်ဆိုတဲ့နေရာမှာဘယ်လောက်ထိဆွတ်လွတ်ရလဲဆိုတော့အတီးတီးချင်းညံ့ညံ့ချင်းမှပါမကျန်တဲ့ဆက်ထက်စင်ပြီးနောက်တိပေါ်တာနဲ့မရှိရတဲ့ရှေ့အတီးပေါ်မှာမရှိတော့မှပြတ်မဲ့တီးချင်းအဖြစ်အရှိပြန်ယူမှုကိုစွန့်ပေးရပါတယ်မရှိရပြတ်တာကိုသိနေရင်တော့သိနေတဲ့အတီးကိုအရှိပြတ်မယူရပါဘူးမရှိရတာပြတ်တာကိုသိတဲ့အတီးကိုတော့အရှိပြတ်မယူပဲမရှိတော့မှပြတ်မယ်ထပ်သိပေးရပါတယ်အကျဉ်းစားကိလေသာတွေကိုတော့မဆွတ်လွတ်နိုင်မှုဆိုရင်တော့ဒီလိုတိမ်မွေးတဲ့အရှိယူမှုလေးတွေတိမ်မွေးတဲ့အစွဲလေးတွေကိုဘယ်နည်းနဲ့မှဆွတ်လွတ်နိုင်မှာမဟုတ်ပါဘူးနောက်ဒီပုံရင်ရှိသည်မရှိမဲတီတော့တီလိမ့်မယ်။ဒါပေမဲ့အရှိယူမှုကိုဆွတ်လွတ်နိုင်ဖို့အတွက်ကြတော့အကျန်းစာစုတ်ကံမှုတွေကိုတော့မဆွတ်လွတ်နိုင်သေးဘူးဆိုရင်ဒီလိုတိမ်မှုတဲ့စုတ်ကံမှုတွေကိုလည်းဘလို့မှဆွတ်လွတ်နိုင်မှာမဟုတ်ပါဘူး။တချို့ယောဂီတွေကဖြစ်ပြီးပြတ်တာတော့သိပေမဲ့အရှိယူမှုကိုစွန့်နေဆိုတာကိုနားမလည်ကြတာတွေရှိပါတယ်။အဲ့ဒါဘာကြောင့်လဲဆိုရင်အကျဉ်းစားဆုတ်ကံမှုတွေကိုမဆွတ်လွတ်ထားလို့ပါအကျဉ်းစားကိလေသာတွေကိုမဆန့်ကျင်နိုင်သေးလို့ပါအကျဉ်းစားဆုတ်ကံမှုတွေကိုမဆွတ်လွတ်နိုင်သေးတဲ့အတွက်ကြောင့်ဖြစ်ပြီးပြတဲ့ရုပ်နဲ့သဘောရဲ့မရှိတော့မှုချုပ်ပြမှုအမှန်ကိုသိခြင်းအဖြစ်အရှိယူမှုညှိတွေ့မှုကိုဘယ်လိုစွန့်ရမလဲမသိကြတာပါအကျဉ်းစားကိလေသာတွေကိုဆွတ်လွတ်နိုင်တော့မှသာတိမ်မွေးတဲ့ကိလေသာတွေကိုလည်းဆွတ်လွတ်နိုင်တဲ့ဉာဏ်ဖြစ်လာမှာပါစုတ်ကန်တဲ့စိတ်အလေအကျင့်ကိုဆွတ်လွတ်တဲ့စိတ်အလေအကျင့်ပြောင်းပေးရမှာပါစုတ်ကံမှုနဲ့များအားလုံးကိုဘာမှမရှိရတဲ့အထိဆွတ်လွတ်နိုင်ဖို့ကြိုးစားမှာပါစုတ်ကံစရာမရှိတဲ့ရုပ်နဲ့နာရီဖြစ်ပြီးပြတ်နေတဲ့အမှန်ကိုသိပြီးခြင်းအဖြစ်စုတ်ကံမှုနဲ့များအားလုံးကိုဘာမှမရှိရတဲ့အထိဆွတ်လွတ်နိုင်ဖို့ကြိုးစားတာကိစ္စမနဲ့တရားလမ်းကြောင်းပါပဲတရားအားထုတ်ခြင်းအလုပ်အစစ်ပါပဲတရားတာလုပ်နေတာတဏ္ဍာငါနဲ့မန်တက်နေတယ်ဆိုရင်အဲ့ဒါတရားကိုတည်သာတည်ပြီးလက်တွေ့မကျင့်သုံးလို့ပါတရားတာအားထုတ်နေတာညှိတွေ့မှုတွေလူချင်းရချင်းမှုတွေကြီးနေတယ်ဆိုရင်ဒါတကယ်လက်တွေ့တည်တဲ့တရားကိုလက်တွေ့
မကျင့်သုံးသေးလိုပါ။တရားအားထုတ်နေတာမကျေမနပ်မှုတွေစိုးရိမ်ပူပန်မှုတွေကိုမစွန့်လွှတ်နိုင်သေးဘူးဆိုရင်လည်းသိတဲ့အတိုင်းလက်တွေ့မကျင့်သုံးလိုပါ။တရားအားထုတ်နေတာတွေ့ဝေမှုတွေမိမ္မောမှုတွေကိုမစွန့်လွှတ်နိုင်သေးဘူးဆိုရင်လည်းအဲ့ဒီတွေ့မိမ္မောမှုတွေကိုစွန့်လွှတ်နိုင်တဲ့ဉာဏ်ဖြစ်ဖို့အတွက်သိတဲ့တရားကိုလက်တွေ့မကျင့်သုံးသေးလိုပါ။စုကိုင်းမှန်တယ်များအားလုံးကိုဘာမှမရှိတော့တဲ့အထိဆွလွတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်တော်မှသာအသိမွေ့ဆုံးပြစ်စုံဗမာနောက်ဆုံးပေါ်တဲ့အသိမွေ့ဆုံးအတိကိုနာရဲ့မရှိတော့မှုချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်ဦးတဲ့အထိညစ်တယ်မှန်တယ်များအားလုံးကိုဘာမှမရှိတော့တဲ့အထိဆွလွတ်နိုင်တဲ့ဉာဏ်ဖြစ်စေပါလိမ့်မယ်။မရှိတော့ရှိအသိကိုတော့အရှိပြန်မယူပဲမရှိတော့မှပြန်မသိပေးခြင်းအပြင်အရှိယူမှုညှိတွင်မှုကိုစွန့်နိုင်လာပါလိမ့်မယ်။ချိန်ပြေပါပြီ ကုသိုလ်ကောင်းမှုအစုစုအတွက်အများပေးဝေးပါမယ်။ဒီနေ့အတွက်အာယုံစွန်အလူရှင်တွေကဒေါက်တာနန်းစုမွန်ပြည့်နှင့်မအီမွန်အောင်မိသားစုကောင်းမှုဖြစ်ပါတယ်နေစုံနဲ့ညနေဖြောရေးအလူရှင်တွေကဦးစိုးထွန်းတော်မေစီသမီးမယွန်းပွင့်သူမကျေစင်လင်းမိသားစုကျေစင်ရနာရွှေဆိုင်ကောင်းမှုဖြစ်ပါတယ်ထဆောင်ဆုံးအလူရှင်တွေကွယ်လွန်သူယေရှုရှင်မိဘနှစ်ပါးအားရှိစု၍ဦးမျိုးစွေ52နှစ်ပြည့်ဝိနည်းအလူကောင်းမှုနဲ့ဒေါ်ပိုးပိုးနဲ့ယောဂီမောင်နှမမောင်နှမတဆူကောင်းမှုဖြစ်ပါတယ်ကုသိုလ်ကောင်းမှုအစစအာရုံပြုပြီးအများပေးဝေးပါမယ်။ကျွန်ုပ်တို့သည်တခုတည်းသောချမ်းသာအစစ်ဖြစ်သောနိဗ္ဗာန်ချမ်းသာအတွင်းရည်စူး၍ယခုချိန်တည်းပြုလုပ်ခဲ့သည်မြဒါနာကုသိုလ်စောင့်တည်ခဲ့သည်မြတိလာကုသိုလ်ပွားများအားထုတ်ခဲ့သည်များသမထဝိပဿနာကုသိုလ်ဤကုသိုလ်ကောင်းမှုအလုံးတို့ဤအဖို့ပါကကိုယနေ့အာယုံဆုံးအလူရှင်များဖြစ်သောဒေါက်တာနန်းစုမွန်ပြည့်နှင့်မအီမွန်အောင်မိသားစုနှင့်ပတ္တသမျှအလုံးနေစုံနေညနေဖြော၏အလူရှင်များဖြစ်ကြသောဥသောထောဒေါ်မေစီတမိမတ်ယွန်းပွင့်သူမတ်ကျေစင်လင်းကျေစင်ရနာရွှေဆိုင်မိသားစုနှင့်ပတ္တသမျှအလုံးထသောဆုံးအလူရှင်များဖြစ်ကြသောကွယ်လွန်သူယေရှုရှင်မိဘနှစ်ပါးအားကြည်စု၍ဦးမျိုးဆွေ52နှစ်ပြည့်ဝင်းနှင့်ဒေါ်ပိုးပိုးနှင့်ယောဂီမောင်နှမတဆုနှင့်ပတ္တသမျှအားလုံးနှင့်တကွ32ဘုံသားအလုံးတို့အားအမြပေးဝေပါကုန်၏ကျွန်ုပ်တို့နှင့်ထတုထမြရရှိ၍ဝမ်းမြဝမ်းသာဓာတုခေါ်ဆိုနိုင်ကြပါစေကုသိုလ်